မြမကြောက်စင်းဆိုတာဟာကမ္ဘာပေါ်မှာတန်မိုးရှိဆုံးအရေးသွေးကောင်းဆုံးဆိုပြီးနာမည်ကောင်းနဲ့ကြော်ကြားခဲ့ပေမယ့်ကြောက်စင်းတွေထွက်ရှိတဲ့ဖာကန့်မြေကတော့ကမ္ဘာပေါ်မှာအန်ဒီရဲ့အရှိဆုံးနေရာအဖြစ်သတ်မှတ်ခံလာရပါပြီ။အရေးသွေးကောင်းတန်မိုးရှိတဲ့ကြောက်တွေထွက်ရှိတဲ့လောက်လူတွေရဲ့အသက်ပေါင်းများစွာကိုပါစတဲ့နေရတဲ့ဒီမြေအတွက်အန်ဒီရဲ့ရော်ပါအောင်လို့ဘလူတွေကာကွယ်သင့်ပါလဲ။တယန်ဇာနာရဲ့ဂျိန်စာဆိုးကိုဘယ်လိုဖယ်ရှားသင့်လဲဆိုတော့ဒီနေ့စကပိုင်းကဆွေးနွေးมาဖြစ်ပါတယ်။ကျမတို့ဒီနေ့စကပိုင်းမှာဧည့်သည်နှုတ်ကိုဖိတ်ခေါ်ထားပါတယ်။ကချင်မျိုးသားကွန်ဂရက်ပါတီဥက္ကဋ္ဌဒေါက်တာအမ်ခေါင်လာနဲ့ National Resource Government Institute ကနေ Country Manager ကိုမော်ထွန်းအောင်တို့ဖိတ်ခေါ်ထားတာပါ။ဟုတ်ကဲ့ဒီနေ့မှာပထမဆုံးအနေနဲ့ပေါ့နော်ဒီဖာကန်ကအခြေအနေကိုဆရာကတစ်ချက်ပြောကြားပေးပါအောင်ဒီဖာကန်မှာကအခုလက်ရှိမှာဆိုရင်ဒီအစိုးရရဲ့ဒီအုပ်ချုပ်မှုအနာလည်းကန့်သတ်နေရှိပြီးတော့ဒီတက်တွေဘိုင်းမှာဆိုလို့ရှိရင်ဒီလက်နက်ကန်တိုက်တပေါင်းစုံကဒီဖာကန်နယ်မြေမှာရှိနေတဲ့အတွက်ကြောင့်မလို့ဒီဘိုင်းမှာဟိုလက်ရှိအနာတက်ရောက်မှုဘိုင်းကြီးပေါ့နော်အကြံဉာဏ်ရှင်းပြပေးပါအောင်ရှင်ဖာကန်ရဲ့ဒေတာအနေထားတော့သူကအနာတက်ရောက်မှုအပိုင်းကတော့အားရစရာတော့မရှိပါဘူးဒါတော့ကျွန်တော်တို့ခွင့်လင်းပြောမှာဖြစ်တယ်လက်ရှိအခြေအနေကဘာဖြစ်လို့လဲဆိုတော့တကယ်တမ်းဆိုရင်တရားကတရားစရဝန်ကြီးဌာနအောက်မှာတက်ဆိုင်ရာကြောက်စင်ရုံးရှိပါတယ်လုံခင်းမှာခြေဆိုင်ပါတယ်ကြောက်စင်ရုံးကနေပြီးတော့မှဒီကျွန်တော်တို့ဒီကြောက်မြတ်သူပေါ်ထုတ်လို့ရေးကိုအဓိကစီမံကုတ်ခဲ့တယ်တာဝန်ရှိသူကတော့တရားစရတာဝန်ပအောင်ရှင်တဲ့တရားစရဝန်ကြီးဌာနဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့မှာအပိုင်းခွဲပြီးသုံးတက်မယ်ဆိုရင်ကျွန်တော်တို့သုံးပိုင်းမြင်ပါတယ်ဓမ္မတိကတော့ကျွန်တော်တို့အစိုးရအုပ်ချုပ်ရေးပိုင်းနော်ဓမ္မနှစ်ကလွတ်တော်ပိုင်းနောက်နံပါတ်3ကတော့ကျွန်တော် NGO ဖွဲ့ဖြစ်တဲ့မြမကြောင့်ရဲ့ကြီးကြပ်ကူတွေဘူးပေါ့နော်အဲ့အဲ့3ခုရှိပါတယ်အဲ့တော့အုပ်ချုပ်ရေးပိုင်းမှာဆိုရင်ကျွန်တော်ပုံမှန်အားဖြင့်ဆိုရင်တော့ပါလဲဆိုတော့ဒီမြို့နယ်အုပ်ချုပ်မှုအဲ့မှာထိုင်ပါတယ်နောက်ထိုင်ရင်ပြည်နယ်အစိုးရအုပ်ချုပ်ပါတော့အဲ့ဒီအနေထားမှာကျွန်တော်တို့အဆင့်ဆင့်သွားတဲ့ဟာကတော့ကျွန်တော်တို့ဒီဥပဒေအတိုင်းဆိုရင်တော့ကျွန်တော်တို့အဲ့မှာဒီမြန်မာကြောင်မြေလုပ်ငန်းကမကလာလို့ခေါ်ပါတယ်အဲ့ဟာရရှိရလာတယ်နောက်စစ်စစ်ရရှိချုပ်တွေကနေပြီးတော့မှဒီမော်တွေကိုဘယ်လိုနေမြေတတ်မှတ်မယ်ထို့လို့ဘိုင်းကိုနေမြေတတ်မှတ်တာလို့မြေသာဆွန့်ပစ်လမ်းမြေသာဆွန့်ပစ်တာလို့သူတို့ဖွဲ့စည်းပါတယ်ဒါတော့အဲ့ဒီပိုင်းပါเนาะ။နောက်လွတ်တော်ပိုင်းရတော့ကောင်းတဲ့ check and balance ပေါ့။အဲ့မှာတော့လွတ်တော်ကိုယ်စားလှယ်စုစုပေါင်း၄ဦးရှိပါတယ်။ဒေသလွတ်တော်ကိုယ်စားလှယ်တူဦး၊ပြည်သူလွတ်တော်ကိုယ်စားလှယ်တူဦးနဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်၅ဦးပါ။အဲ့တော့သူတို့ကလည်းဒီအပိုင်းမှာအစိုးရရဲ့အုပ်ချုပ်ရေးပိုင်းကိုသူတို့ကကူညီတဲ့အနေအထားရှိတယ်။လိုအပ်တဲ့အရာသူတို့ထောက်ပြရမယ်။လူတို့ရဲ့လိုအပ်ချက်ကိုသူတို့ပြောရမှာဖြစ်တယ်။ဒါကတော့သူ့ရဲ့ link နေပေါ့နော်။နောက်တစ်ခါမြန်မာကြောင်းမြတ်တဲ့ကြီးကြပ်ပြီးဘိုးကော်မတီဘူကော်မတီရဲ့လုတ်ပိုင်ခွင့်နဲ့မှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒါကြောင့်မြန်မာနေပြည်တတ်မှတ်ခြင်းနဲ့လုတ်ကွက်တံပိုးတင့်ခြင်းနဲ့နောက်တော့တင်တာခွေရီးတွေကိစ္စမျိုးတွေလုပ်တယ်နောက်တစ်ခါအဲ့မှာလုတ်ကွက်ဒီမှာရှိတဲ့မြေသာစွန့်ပစ်လမ်းတွေမြေသာစွန့်ပစ်ရမယ့်ဟာတွေကိုဝန်ကြီးတရားစရဝန်ကြီးရုံးကိုပြည်အောင်စုဝန်ကြီးရုံးကအကြံပြုရပါတယ်သူ့ရဲ့အခန်းကဏ္ဍလည်းကြီးပါအဲ့အပိုင်းရှိဒါတော့ကျွန်တော်တို့ဒီကြားတဲ့ link သုံးခုပေါ့နော်ဟုတ်ကဲ့နောက်တစ်ခုကျွန်တော်တို့ဟိုလူတို့အများစုပေါ့နော်တခြားဒီမအများစုမသိတာကဒီမကကျွန်တော်တို့94ငင်းရဲယူပြီးနောက်ပိုင်းကလေးကအခုနောက်ပိုင်းဆိုရင် SC2 EA ကိုခွင့်ရှိတယ်အဲတော့နောက်တစ်ခါငင်းရဲကာလမှာငင်းရဲကိုဟိုနောက်ထပ်ဆိုရနဲ့ယူပြီးနောက်ပိုင်းမှာငင်းရဲဖွဲ့တွေဟိုတုတ်တက်ဖွင့်ပြအောင်ဆိုတော့ရမုံငွေအနေနဲ့အဲမှာဒုခိုင်းတဲ့လုတ်ွက်တွေရှိပါတယ်ဆိုတော့အဲ့တော့အဲ့မှာလက်နက်ကင်ဖွဲ့ရတယ်စုံပါစုံတဲ့ခါကျတော့တိတိယောက်ပေါ့နော်တိတိယောက်အခုတန်ရစရာဒုဖို့ထုတ်လို့ရတော့တဘောပေါင်းကြီးထိန်းသိမ်းရနောက်တဲ့ဒီရေရှည်ကျွန်တော်တို့ဒုဖို့ရအတွက်စီမံကိန်းဒီမှာဆောင်ရွက်တဲ့နေရာမှာနိုင်ငံတော်ဆိုးရွား policy ကမူဝါဒကိုဘယ်လောက်ပဲကောင်းအောင်ချာချာဒီအပေါ်မှာတော့နည်းနည်းလေးအခက်အခဲကြီးရှိတာလည်းတွေ့ရပါတယ်ဟုတ်ကဲ့အကိုအနေနဲ့ရောရှင်အခုဒီဖားကတ်မှာရှိနေဒီကြောက်ထုတ်လုပ်ရင်လုပ်ငန်းတွေပေါ့နော်ဒီလုတ်ကွက်တွေနဲ့ဒီစီမံခန့်ခွဲမှုတွေပေါ့ဒီအားကြီးကဘယ်နေရာမှာဘယ်လောက်ရှိတဲ့နဲ့ဟိုတစ်ခုနဲ့တစ်ခုကဘယ်လောက်ကောင်းပြီးမှရှိတဲ့နဲ့နောက်ပြီးတော့ဒီတက်တန်းကုန်သွားတဲ့ဟာတွေအဲ့လိုအပိုင်းတွေအပေါ်မှာအကိုကဘာတွေလိုရနေလို့မြင်ပါလဲရှင်ကျမ်းပြန်ဒီဖားကတ်လို့ပြောရင်ကျွန်တော်တို့ကအကြောင်းမြတ်ဒီအကြောင်းမြတ်ပြုဖို့ထုတ်လုပ်ရေးဆိုင်ရာတစ်ခုလုံးပေါ့နော်အဲ့မှာကတော့ကျွန်တော်တို့ဥပဒေမူကောင်းနေရှိမယ်အမဆက်ဆက်တဲ့ဥပဒေရှင်မယ်နောက်တစ်ခါကျတော့တကယ်တရားကိုလက်တွေ့အကောင့်တွေပေါ်တဲ့အခါမှာလိုအပ်တဲ့
နည်းပညာပိုင်းနဲ့ဒီစီမံခန့်ခွဲမှုအစီအစဉ်တွေပေါ့နော်အဲ့နောက်ပိုင်းကိုခွဲပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ကကိစ္စအခုဖြစ်တယ်ဆိုရင်ဒီတုံးတက်ရမှာကဒါဒီဥဒေမှုပေါင်းပိုင်းမှာကျွန်တော်တို့အားနည်းချက်ရှိလို့လားဒါမှမဟုတ်ပေါ့နော်ဟုတ်ကဲ့အဲဒီလက်တွေ့ကင်တွေ့ပြီးတော့ပေါ့နော်စီမံခန့်ခွဲတဲ့အစီအစဉ်တွေညံ့ဖြစ်လို့လားအဲ့နောက်ပိုင်းကိုကျွန်တော်တို့ကြည့်ရပါမယ်အဲ့တော့ဒီမှာဘာတော့တွေ့လဲဆိုတော့ကျွန်တော်တို့ဒီအခုဖြစ်တယ်ပေါ့နော်တို့ကတော့အရအခွန်နွန်ကန်ပေါ့နေပေါ့နော်အဲထေးလေးထေးလင်းလို့လည်းကျွန်တော်တို့ mining အဲဒီ mine တွေ့လူတွေသိပါတယ်ဒါကတော့ကျွန်တော်တို့ကြောက်စိမ့်နေတူတူအဲဒီတခြားတတူတွေပဲတူတူပေါ့နော်စွန့်ပစ်မြေစာဆိုတာရှိပါတယ်အဲ့တော့နိုင်ငံတကာမှာတော့ဒီဥတွေမပေါင်းနဲ့ဒီစွန့်ပစ်မြေစာတွေကိုဘယ်လိုလုပ်ရမလဲဆိုတဲ့ဟာကဒီဥတွေပေါင်းနဲ့မှာတို့ထည့်ထားပါတယ်အဲ့လိုထည့်ထားခြင်းအပြင်ဘာအကျိုးရှိလဲဆိုရင်ဒီစွန့်ပစ်မြေစာတွေမှာကကျွန်တော်တို့အဲဒီအကုံစင်ပေါ့နော်မထုတ်ယူနိုင်တဲ့အတွက်ကြောင့်မလို့တတုတန်ရစရာတချို့ပြီးပါနိုင်တယ်နောက်တစ်ခုကကျတော့အဲ့အရာတွေကိုပုံထားတဲ့အခါမှာအချင်းချင်းတပ်ပြုတ်ပြီးရောပေါ့နော်တဘောပြန်ကြေဖြစ်နိုင်တဲ့အတွက်ကြောင့်မလို့တို့ကဒီဥပဒေမူပေါင်းပြုစုရတာဖြစ်တယ်အဲဒီ mine တူးနေတဲ့အာဖရိကနိုင်ငံတွေနောက်ဒီကျွန်တော်တို့ဩစတြေးလျနိုင်ငံမှာဆိုရင်ဒါနဲ့ပတ်သက်ပြီးရောအသေးချာပေါ့နော်ဒိဆိုင်ညီပါကိုအဲလောက်ထားတာတွေ့ရပါမယ်အဲ့တော့နောက်ကတော့ဒီလက်တွေ့ကျင့်သုံးတဲ့ဟာပေါ့နော်ဥရင်မူပေါင်းရှိမရှိကျွန်တော်မပြောသေးဘူးပေါ့နော်လက်တွေ့ကျင့်သုံးတဲ့အခါမှာလည်းကျွန်တော်တို့ကဒီအဲတက်ရောက်လာနိုင်တဲ့အန်ဒီရီကိုကျွန်တော်တို့ကဘယ်လောက်ထိအဲမျှော်မှန်းထားတယ်လဲပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဥမာအဲဒီအန်ဒီရီအရင်ကြီးရတဲ့ကြီးတယ်လို့ကျွန်တော်တို့ကသတ်မှတ်ပေမဲ့တသက်မှာတစ်ခါဖြစ်ချင်မှဖြစ်တဲ့ဟာမျိုးပေါ့နော် risk တွေပေါ့နော်ဟုတ်ကဲ့အဲတက်ရောက်လာနိုင်တဲ့အန်ဒီအားလုံးကိုကျွန်တော်တို့ကရှာဖွေဖို့ထောက်ရောက်ပါတယ်အဲ့ဒါကိုမှကျွန်တော်တို့ကဒီကျွန်တော်တို့ EMP လို့အလွယ်ခေါ်ရပါတော့ Environmental Management Plan လို့ခေါ်ရအဲ့ထက်မှကျွန်တော်တို့ကထည့်ပြွန်ပြီးရောဒီတက်ရောက်လာနိုင်တဲ့ NDA တစ်ခုချင်းစီကိုဖြစ်လာမယ်ဆိုရင်ကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုတော့အဲစီမံခန့်ခွဲမှုအစီအစဉ်ကိုပေါ့နော်ကျွန်တော်တို့ကုမ္ပဏီဘက်ကလည်းထုတ်ပြရတယ်နောက်အစိုးရဘက်ကလည်းအဲ့ဒီကုမ္ပဏီတွေကထုတ်ပြတဲ့ဟာကိုကျွန်တော်တို့ကအစိုးရကအဲဒီ monitor လုပ်ရတယ် feasible ပေါ့နော်ဖြစ်နိုင်လားမဖြစ်နိုင်လားသူတို့ပြောတဲ့ဥစ္စာကအဲ copy paste လုပ်လိုက်တာလားဟုတ်မဟုတ်ဘူးပေါ့နော်တာဝန်ရှိတဲ့ဒီအစိုးရကနေပြီးတော့ကြည့်ရတယ်။နောက်အစိုးရရဲ့စစ်ဆေးမှုတွေအဲတာဝန်ထမ်းဆောင်တဲ့လူတွေကအဲ့လိုမျိုးအစီအစဉ်တွေပေါ့နော်ကျွန်တော်တို့တကယ်ပဲအဲရှိနေလလားပေါ့နော်။နောက်အဲဒီလာလိုက်ပေါ့နော်တို့ကခုနပြောလိုဒီ trailing မလို့ခေါ်တဲ့အဲ non tan တွေကအဲဒီဘယ်လိုပြောမလဲ။ဘယ်ချိန်ပေါက်ကြလာမလဲဆိုတာမသိရတော့ကြောင်းမလို့အများတန်းပေါ့နော်။အဲဆောင်ကြည့်ရတဲ့စနစ်တော့ပြောပါတယ်။နောက်ဒါကတော့ကျွန်တော်တို့ဟိုနုံကန်ရှိတဲ့ဟာမျိုးပေါ့နော်။ခုနပြောလို trailing စနစ်တကျလုပ်တဲ့ဟာမျိုးမှာအာလုပ်တဲ့ဥစ္စာပေါ့။ဒီနှစ်ပိုင်းရှိအဲ့တော့ park ကကိုကျွန်တော်တို့ခုနပြောတဲ့ဥပဒေမူပေါင်းပိုင်းနဲ့ဒီ operation ပေါ့နော်လက်တွေ့လှုပ်ဆောင်တဲ့အစီအစဉ်နှစ်ခုနဲ့ကျွန်တော်တို့ကတိုက်ကြည့်မယ်ဆိုရင်အဲ့ဒီနှစ်ခုလုံးမှာကျွန်တော်တို့အားနည်းချက်တွေရှိခဲ့တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။အဲ့တော့ဒီဟာကိုကျွန်တော်တို့အဲဖာပြီးတော့ပေါ့နော်ဒီဥပဒေမူပေါင်းကိုကျွန်တော်တို့ဘလို့ပြင်မလဲပေါ့နော်ဘာလို့ဥပဒေမူပေါင်းကအရေးကြီးတယ်လဲဆိုရင်မမြင်ရပါဘူးကျွန်တော်တို့ရဲ့အဲလှုပ်ဆောင်ချက်ပေါ့နော်ကျွန်တော်တို့ရဲ့အပြုအမူကိုဒီဥပဒေမူပေါင်းကအဲတက်ရောက်မှုရှိတာဖြစ်တယ်ဥပမာသဘောတစ်ခုကကျွန်တော်တို့အဲမြန်မာနိုင်ငံမှာနေတဲ့လူဆိုရင်ကျွန်တော်တို့ကားလမ်းကူးတဲ့အခါမှာကျွန်တော်တို့ကဘယ်ဘက်ကိုအရင်ကြည့်ရပါလဲဘာလို့ဘယ်ဘက်ကိုကြည့်လဲဆိုရင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကားမောင်းတဲ့ဥပဒေမူပေါင်းကကျွန်တော်တို့ကားရညံဘက်ကိုကတ်ပြီးတော့မောင်းတာဥပမာကျွန်တော်တို့ထိုင်းနိုင်ငံမှာဆိုရင်ကျွန်တော်တို့ကဘယ်ဘက်ကိုကြည့်ရင်သူကအန္တရာယ်ကျရောက်မှာမယ်အဲ့လိုဆိုသူကညာဘက်ကလာလာပဲပေါ့နော်တဘောကဒါဒီဥပဒေမူပေါင်းနေကျွန်တော်တို့ရဲ့အပြုအမူကိုအဲ define လုပ်တယ်ပေါ့နော်တတ်မှတ်ပြီးအဲ့တော့အခုလက်ရှိကလည်းကျွန်တော်တို့ကဒီလိုကိစ္စဖြစ်လာရင်တော့ကျွန်တော်ကအဲ့ဒီအဲနှစ်ခုပေါ့နော်နှိုင်းရှင်တိုင်းတာချက်နှစ်ခုနဲ့ကျွန်တော်ကအဲရှင်ထိုးပြီးတော့အဲကြည့်ကြည့်တဲ့အခါမှာတော့ကျွန်တော်တို့ဘိုင်းမှာဥပဒေမူပေါင်းဘိုင်းမှာလည်းကျွန်တော်တို့အားနည်းမှုဘိုင်းနေရှိသလိုမျိုးလက်တွေ့ဒီဥပဒေမူပေါင်းကိုအဲဒီ operation ပေါ့နော် operation plan လို့ခေါ်တယ်လက်တွေ့ကျင့်သုံးတဲ့ဟာကိုလုပ်တဲ့ကုမ္ပဏီတွေဘက်မှာလည်းအဲအားနည်းနေတယ်နောက်ဒီအဲဒီစွန့်ပစ်မြေစာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဟိုတည်တည်ချာချာပေါ့နော်အဲဒီရန်ဒီယာကြီးတည့်ရှိနေဘူးနောက်အဲဒီကြီးကျက်တဲ့နေရာမှာလည်းပေါ့နော်သူ့တာဝန်လိုလိုပုတ်တာဝန်လိုလိုနဲ့ပေါ့နော်ဘယ်သူကြီးကျက်မလဲဆိုတဲ့ဟာမသိရတဲ့အပိုင်းလေးဖြစ်နေအောင်တွေ့ရတယ်အဲ့ဒါတွေအားလုံးကအဲကျွန်တော်တို့ဒီလိုမျိုးဖြစ်ရဆိုတော့ခုဖြစ်လာဖို့ရန်အတွက်အဲတောင်းအားပေးရလို့ကျောင်းနေနေမြန်ပါဟုတ်ကဲ့။အော်ကျမဆရာကိုပြန်မေးချင်ပါတယ်ရှင်။ဟုတ်ကျမတို့ဒီနေရာနိုင်ငံတကာမှာရှိတဲ့ mining တွေတိုင်းမှာဒီလိုကြောက်ထုတ်လုပ်ရေးလုပ်ငန်းခွင်တွေ mining လုပ်ငန်းခွင်တွေဆိုတာကတော့ဒီအနေရများတဲ့လုပ်ငန်းခွင်တွေပါပဲ။ဒါပေမဲ့
မြန်မာနိုင်ငံမှာကြတော့မှအဲ့လိုမဟုတ်ပဲနဲ့နှစ်စဉ်နှစ်တိုင်းလိုလိုမှလူရနဲ့ချီပြီးတည်ဆုံမှုတွေဖြစ်လာရတယ်ပေါ့နော်ဒီဟာတွေပေါ်မှာဒီရှောက်ဝဲကစေးပိုင်းကရောဘယ်လောက်ထိဟွာဖြစ်နေလဲဒီဖြစ်ရတစ်ခုခုကြုံလာတိုင်းမှာဒီချိုးတင်ဖြစ်စဉ်မှုပိုင်းမှာရောဘယ်လောက်ထိလိုအပ်ချက်တွေရှိနေမလဲဒါတွေအတွက်ကိုအစိုးရကရောဘယ်လောက်ထိအောင်ထိန်းချုပ်ဖို့တာဝန်ရှိတယ်လဲဆိုတာကိုဆရာအနေနဲ့ဒေသခံတယောက်အနေနဲ့ရောဖြည့်ပေးပါအောင်ရှင်ဟုတ်ကဲ့အခုကဒီချိုးတင်ဖြစ်စဉ်မှုပိုင်းကိုကျွန်တော်နည်းနည်းအရင်ပြောခြင်းနဲ့နော်ဖြစ်ပြီးရဲ့နောက်ပိုင်းကတော့ဆောင်ရွက်ချက်တွေရတော့အားရစရာမရှိဘူးချိုးတင်ဖြစ်စဉ်မှုပိုင်းမှာလည်းဒီလိုပါပဲကျွန်တော်တို့တကယ်ပြန်ကြည့်မယ်ဆိုရင်တော့ဒီဟာကတက်ဆိုင်ရာဒီမှာတာဝန်ရှိတဲ့လူကခုနကျွန်တော်ပြောသလိုပဲနံပါတ်1ကတရားစရဝန်ကြီးဌာနဖြစ်တယ်အဲ့မှာမှာကျွန်တော်ပြန်ခွဲမယ်ဆိုရင်စစ်စစ်အရာရှိချုပ်ဆိုတာကျွန်တော်တို့အခု2018ခုကြောင့်မြေဥပဒေအတက်မှာအခန်း7မှာသူရဲ့အခန်းကဏ္ဍတက်တက်ပြီးထားရှိတယ်အဲပုံမှန်ရဆို40အပိုက်ရဆို40ခခွေးပါအမှန်တော့သူကသူရဲ့လက်အောက်မှာတက်ဆိုင်ရမကလာကစီစစရရှိတယ်သူထားပြီးတော့တင်လောက်ရတယ်တော့ရတယ်ဆိုတော့အခုဒီနှောကန်လူဟာမျိုးမိသားပုံတွေပြူတဲ့ဟာမျိုးဆိုရင်အဲဘယ်ဟာတော့ပြူတိုင်းနေဘယ်ဟာတော့ဘယ်နှောကန်တော့အန်ဒီရရှိတယ်ဆိုတော့ဟာကသူတို့စမှာ list ရှိပြီးသားဖြစ်တယ်အဲ list ရှိပြီးသားအပိုင်းမှာ problem solving ကိုသူတို့မလုပ်တာဖြစ်တယ်မလုပ်ရတဲ့အကြောင်းရင်းအရတော့ link တွေအများကြီးရှိပါတယ်ဆက်နွယ်နေတာအဲတော့ဘာလဲဆိုတော့နောက်တစ်ခုကဒါတာဝန်ရှိတဲ့လူတရားစဝန်ကြီးဌာနရဲ့စစ်စစ်ရရှိချက်ဥပဒေရတဲ့သူ့လုပ်ပိုင်ပြန်ပေးထားတယ်။ဒါပေမဲ့ထိရောက်သလားဆိုတော့မထိရောက်ဘူးလို့မြင်ရတယ်။နောက်တစ်ချက်ကတော့ထုတ်လုပ်ခွင့်လုပ်ငန်းလုပ်ကိုင်ခွင့်ရရှိသူကြီးတာဝန်နဲ့အခွင့်အရေးများဆိုတာဥပဒေရအခန်း6မှာသူ့ကိုပေးထားတယ်။အပိုက်ရဆို21စလေနံပါတ်5ဖြစ်တယ်။သူကတော့သဘောပတ်ဝန်းကျင်ထိခိုက်ပျက်စီးမှုကိုဟိုတတ်နိုင်တဲ့ဆုံးရှုံးမှုနည်းအောင်ဆောင်ရွက်ပေးရမယ်ဆိုတဲ့ဟာရှိတယ်။အဲ့ဒါ link ဆိုရင်ထောင်ပေါင်း99မှာနီးပရိထုတ်တယ်အမေရိကန်ဆို127မြေဆောင်99ပဲနောက်တာဆိုတာထုတ်တော့အဲ့ဒီဟာမှာဆိုရင်သူကဘာလဲဆိုတော့အခန်း5တခုလုံးမှာပြီးထားရှိတယ်သူကဘာလဲဆိုတော့တက်ဆိုင်ရာဝန်ကြီးဌာနနဲ့ဒေသခံပြည်သူတွေလက်ခံနိုင်တဲ့အနေအထားရောက်တဲ့အထိသူ့စွာတဲ့မြေကိုပြန်ဖို့ပြရမယ်ဆိုပါတယ်အဲ့ရှင်းရှင်းလေးနောက်တစ်ချက်ကသူကစွန့်ပြစ်တဲ့ရေတော့တခြားဆက်ထပ်ပစ္စည်းပေါ့အဲ့ဒီအနက်နောင်လူတို့ကလက်ခံနိုင်တဲ့အနေအထားမျိုးဓာတ်ခွဲဆန်းတက်ပြီးဆောင်ရွက်ပြရမယ်ဆိုတော့ recovery ပေါ့နော် protection recovery process ကိုအတိအကျပြဋ္ဌာန်းထားတယ်အဲ့တော့ဥနီးဥတွေရတော့နောက်တာဆိုတာလက်ထက်တောင်ပြီးသားပါတယ်ဒါပေမဲ့လက်တွေ့အကောင့်တွေပေါ်တော့ခုနထုတ်လုပ်ခွင့်လုပ်လုပ်ငန်းလုပ်ကံခွင့်ရရှိသည်တာဝန်နဲ့အခွင့်အရေးမှာမလုပ်ဘူးနောက်တနည်းအားကျွန်တော်ဘလခနဲ့မော်ဝမ်းလေးချာမှဖြစ်တဲ့နုံပေါ့နော်အဲ့ဒီနုံကပေါက်တယ်လူ50ကျော်ဆုံးရှုံးနေအဲ့မှာဆိုရင်တကယ်တမ်းရှိတာတော့ကုမ္ပဏီ3ခုရဟာတယ်နံပါတ်1 unity နံပါတ်2ကရွှေနဂါးကူအောင်နံပါတ်3က GNDPC ဟုတ်ကဲ့အဲ့တော့ဒီ3ခုကသူ့အထက်မှာဒီနိုင်ငံကြီးရှိနေဝင်လင်းပြောရင်ဒီကုမ္ပဏီ3ခုရဲ့တာဝန်ဖြစ်တယ်နော်တာဝန်ဖြစ်တဲ့ဟာပေါ်မှာသူတို့ကိုလုပ်ငန်းစစ်စီရရှိချုပ်ကဘာဖြစ်လို့ဒီတာဝန်မထမ်းဆောင်နိုင်တယ်လဲသူတို့ကလည်းဘာလို့လေးလေးရှုလဲဆိုတော့ဆက်ပြီးလုပ်ပေးတာ။တော်ရုံတောင်ရအခါမှုအပိုင်းမှာလိုအပ်ချက်တွေဖြစ်တာဖြစ်တယ်။အဲအဲဟာကိုကျွန်တော်တို့ကာကွယ်မှာခုနပြင်ဆင်တာလေ။နောက်ကျွန်တော်တို့နောက်ဖြစ်ပြီးနောက်ပိုင်းမှာဘယ်လိုလုပ်မလဲဆိုရင်ဟာပါလာမယ်။ဒါပြင်ဆင်ချက်အပိုင်းကိုကျွန်တော်တင်းတင်းပြောပြရတယ်ဥပမာလေး။ဟုတ်ကဲ့။နောက်အခုလက်ရှိနောက်ထပ်ရှိတယ်ရှိတယ်။အန်ဒီကြီးတယ်ကျွန်တော်တတိယပြောမှာမော်စီဆာမှာဆိုရင်နေကနဲ့တော့အကြီးတဲ့ဒီရွာမဘက်ကိုထိုးဆဲမဲ့ဟာရှိတယ်။တခုနဲ့တခုဟိုနေကကျေတဲ့နောကန်တကန်နဲ့တုံးကကျေတဲ့နောကန်တကန်ရှိတယ်အဲ့ဒါလုံခင်းမှာလုံခင်းမော်စီဆန်မှာအဲ့တော့အဲ့ဒီညာနဲ့တခုတည်းတခုဟာပီတရာပဲကွာတယ်အဲ့ဒီဟာတွေကရွာမရဲ့အထက်မှာအိုက်ကန်ကြီးရှိတယ်ပေါ့ရင်တော့လူအမြောက်များဒီဆုံးနိုင်တာဒါနံပါတ်1ချက်အလွန်အရေးကြီးတဲ့ဟာတခုနောက်တစ်ခုကကျတော့ကျွန်တော်စံခါမှာစံခါကြီးရွာအထက်မှာပီတရာအမြင့်နောကန်ကြီးရှိတယ်အဲ့တော့စံခါနဲ့မစွပြန်ဆိုရဲဒီတန်းတစ်ခုကြားမှာရှိနေကန်ဆိုတော့အဲ့ဒါဆိုရင်လည်းအလွန်အနေကြီးတယ်စံခါကြည့်ရကတင်ပြနေတယ်။နောက်အဲ့ရတဘောပေါင်းညီသမိုင်းလည်းပြောနေတယ်။ဒါပေမဲ့အခုမကလနဲ့ဒီတရားစရဝန်ကြီးဌာနကမလုပ်နေလဲဆိုတော့အဲ့မှာညီပဲဖို့ခိုင်းတယ်။နော်ညီပဲဖို့ခိုင်းနေတယ်။ညီဖို့ဝင်မပြီးဘူး။သူ problem solving ရှိတယ်။အဲ့ဒါဆိုတော့ကျွန်တော်နောက်ပိုင်းမှာကျွန်တော်တက်ဆွနေပါမယ်။အဲ့တော့ဒါကကျွန်တော်တို့ရဲ့ပြင်ဆင်ချက်ပေါ့နော်။ခုနကဖြစ်ပြီးနောက်ပိုင်းမှာအခန်းကဏ္ဍကြတော့ကျွန်တော်မြင်တာကတော့လူကေပြန်ဝန်ကြီးဌာနအရေးကြီးတယ်။ဒါလူကေပြန်ဝန်ကြီးဌာနရဲ့တရားစရာဝန်ကြီးဌာနနှစ်ခုကတောင်းရောင်းဖြစ်တယ်။အဲ့ဟာကိုဘယ်သူတွေ support လုပ်ပေးရမလဲဆိုတော့ကျွန်တော်တို့ရဲ့ democracy
ဆက်ဆံရရဆိုရင်ပြည်သူလူတော်ကိုယ်စားလေမြို့သားလူတော်ကိုယ်စားလေတက်ဆိုင်ပြည်လူတော်ကိုယ်စားလေတွေကစပုတ်လောက်အောင်မှာဖြစ်တယ်ဒါမဲ့ဒီနေ့ကျွန်တော်ဘာသာမှမကြောက်ဝန်ထဲကြောက်မှာလေဟုတ်ကဲ့ဒီအခုဆရာကတော့ဒီအခြေအနေကိုရှင်းပြသွားပါဦးကိုယ်အနေနဲ့ဆိုလို့ရှိရင်ဒီလိုဥပဒေပိုင်းရမှာပေါ့နော်လုံထုံးလုံးကြီးတွေအရာဆိုရင်ကဒီအရာတွေရောဘာသာအောင်လို့ဖို့ဆိုရင်ဘယ်ချက်တွေ
ဖြစ်လာတယ်ပေါ့နော်ဒါကကျွန်တော်တို့ဟိုဒီမေးမြန်းကြည့်ရဲ့ဒီမြေပြင်အခြေအနေရလဲဒါကစနစ်တကျဖြစ်လာတဲ့ကံမဟုတ်ဥပမာကျွန်တော်တို့မိုင်းလုပ်တယ်ဆိုရင်သူကဒီမိုင်းရဲ့ plan ရှိတယ်ပေါ့နော်ဒီမိုင်းကိုဘယ်လိုလုပ်မယ်တူဖို့ပါမယ်ဆိုတဲ့ plan အစိုးရကိုဒီတင်ပြရတယ်အဲ့တင်ပြရတဲ့အထက်မှာဒီကုမ္ပဏီတွေကသူတို့ဥပမာမြေစာဘယ်လိုပြင်မလဲပေါ့နော်စွန့်ပြစ်ပစ္စည်းဘယ်လိုပြင်မလဲဆိုတော့အဲအစီအစဉ်တွေတခါတည်းပါရအခုကကျွန်တော်ပြန်မေးရမှာကအခုအဲ့လိုမျိုးတူးနေတဲ့မိုင်းတွေမှာအဲ့လိုမျိုးအစီအစဉ်တွေရှိသလားပေါ့နော်ဘာလို့လဲဆိုတော့ဒီအကိုကျွန်တော်တို့ကဒီအဖြေပေးမယ်ဆိုရင်ကကျွန်တော်တို့ကပုံစံကိုအရင်ရှားမယ်ပေါ့နော်တဘောကအဲ့ဒါဒီခုနကသူတို့ plan လုပ်ထားတဲ့ဥစ္စာတွေဒီအဲ့ပေါ်မှာမူတည်ပြီးတော့မှနာဆရာပြောသလိုမျိုးပေါ့နော်ဟိုမြေဖို့ခိုင်းတယ်ရှိတယ်တချို့ကတော့လည်းအဲရေထုတ်တဲ့ဥစ္စာမျိုးပေါ့နော်ရှိတယ်နီးစနစ်တွေအမျိုးရှိတယ်အဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့ကဆုံးဖြတ်ရမှာဒါပေမဲ့ပြဿနာကအဲ့ကံတွေကခုနပြောသလိုမျိုးဟိုစနစ်တကျလှုပ်လာတဲ့ကံတွေမဟုတ်ဘူးသူဟာသူတူးပြီးတော့ကျင်းတူးပြီးတော့ပေါ့နော်ဘယ်သူမှပြန်မပို့ပဲနဲ့ထားခဲ့လို့ရေတွေဝင်စုရင်စုနေမြေနူးကြည့်ပြီးတော့ပေါ့နော်ပြူသွားတဲ့ပုံစံဆိုတော့ဟိုအနေရကြီးတယ်အဲ့ဒီဝါဆရာကပြောသွားပြီးပါရင်2ရောက်3ရောက်မကပါဘူးကျွန်တော်တို့ကြားတော့ဆိုရင်အဲ့လိုမျိုးကံပေါင်း20ကျော်နီးပါးပေါ့နော်အဲ့ဒီတဝိုက်မှာရှိနေတယ်ဒါတွေကဘယ်ပလန်မှမလည်းမပါဘူးပေါ့နော်သူ့အတူကိုအရင်ကုန်ကြီးဆက်ဆက်ကနေပြီးတော့ဒီတူပြီးတော့ပေါ့နော်ခုနပြောသလိုတို့ရဲ့တောင်းဖို့တရားတွေမလိုက်နိုင်တဲ့အတွက်ကြောင့်မလို့ဖြစ်လာတဲ့ကံတွေဖြစ်တဲ့အတွက်မို့အဲနောက်ဆုံးဒီတောင်းဝင်ရှိတာကတော့ကျွန်တော်တို့အဲဒီအခုလက်ရှိလုပ်နေတဲ့လူတွေပေါ့နော်ဘေးနားပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့ดาวကြီးကြရတဲ့လူတွေကดาวအမြန်ဆုံးပေါ့เนาะပြဿနာဖြေရှင်းဖို့လိုတယ်လို့မြင်တယ်အဲ့တော့ဒီ assessment ပေါ့เนาะဒီ under ဘယ်လောက်ရှိလဲဆိုတော့ risk assessment တစ်ခုကိုဖကန့် data တစ်ခုလုံးကိုခြုံငုံပြီးတဲ့ဟာမျိုးကျွန်တော်တို့လုပ်ဖို့လုပ်နေပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဖကန့် data မှာရှိတဲ့ mind တွေကကျွန်တော်တို့လုပ်ွက်တွေကအခုခွဲခြားဖို့တော့ခက်နေတယ်ဘယ်လိုလုပ်ွက်လဲဆိုတော့ခက်နေတယ်အဲ့တော့ကျွန်တော်တို့ดาวဖြေရှင်းမယ်ဆိုရင်တော့ကျွန်တော်တို့ကအကွက်ချင်းစီစဉ်းစားမယ်ဆိုရင်တော့မရဘူးပေါ့နော်အဲ့တော့နေရာအလိုက်ကိုသူက risk assessment နေလုပ်ပြီးတော့မှအဲ့ risk assessment အရာပေါ်လာတဲ့အဲဒီနေရာတွေပေါ့နော်အန္တရာယ်ရှိနိုင်တဲ့အဲဒီအချက်လက်တွေကိုကျွန်တော်တို့ကမှတ်တမ်းတင်ရမယ်မှတ်တမ်းတင်ပြီးအဲ့အချက်လက်တစ်ခုချင်းစီကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုတော့အဲဒီ preparedness ပေါ့နော်အဲပြင်ဆင်တဲ့ဥစ္စာကိုအဲဒီ moon rap ပေါ့နော်ဒီဘောသံစရာနဲ့ဒီပေါင်းရှင်ထိတ်တဲ့ဝင်ကြီးကဥဆောင်ပြီးတော့ပေါ့နော်လောက်ရပါမယ်အဲ့ကျွန်တော်တို့အဲဒီ2012မှာပြဋ္ဌာန်းခဲ့တဲ့ကျွန်တော်တို့တဘောပုံစံထိုင်ထိုင်ရေး ECD လောပေါ့နော်အဲ့မှာလည်းကျွန်တော်တို့ဟိုဝန်ကြီးဌာနအနေနဲ့အဲဒီတုတ်လို့ရတဲ့ဥစ္စာရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့အဲ emergency ပေါ့နော်ဒါဒီတဘောက BND ရရပေါ့နော် emergency ကြာနေတဲ့ဟာလိုမျိုးပေါ့နော်ချိန်ညာပြီးတော့လုတ်တဲ့လုတ်ထိုက်တဲ့ဟာကိုအဲ့အချိန်မှာကျွန်တော်တို့ဥဆောင်ပြီးတော့လောက်ရပါမယ်ကျွန်တော်ခုနပြောတဲ့အထက်မှာအဲဒီထပ်နေတယ်လို့ပြောတဲ့နေရာမှာဒီဖကန့်လို့ပြောတဲ့နေရာမှာကျွန်တော်တို့အစိုးအဓိကအစိုးရအဖွဲ့အစည်းအဲ၃ခုပေါ့နော်ဟိုဒါကတော့ဖြည့်ထည့်ရေးမပါခင်ပေါ့နော်အဲကျွန်တော်တို့မြန်မာကျောင်းမြတ်မှာလုပ်ငန်းရှိပါတယ်ဒီလေမော်ရယ်ကအောက်ကပါနောက်တစ်ခုကကျတော့ ECD ကဘာလို့လဲဆိုတော့ခုနပြောတဲ့စွန့်ပြစ်မြေစာတွေရဲ့အဲဒီဆန်လုံးဘလောက်ရှိရမလဲဘလောက်ထိဟိုပေါ့နော်ဟိုအန်ဒီယကင်းရှင်းရေးအဲ့ဒီအားလုံးကိုသူကဆန်လုံးတတ်မှတ်ပေးရမှာဖြစ်တယ်အဲ့ပြန်ဒီခုနပြောတဲ့အဲ့လိုသဘာဝပြန်တည်း emergency လိုတွေကိုပေါ့နော်သူ့နေနဲ့ကန်တွယ်ဖို့သူ့ဥပဒေရလဲအနန္တာလဲအဲနောက်တစ်ခုကတော့ကျွန်တော်တို့ဒီတတုဥစည်းဌာနပေါ့နော်သူကစစ်ဆေးမှုချုပ်အနေနဲ့တာဝန်ရှိတော့တခါတလေကြာရင်ဥပဒေပိုင်းမှာဒီ၃ဖွဲ့ကမရှင်းလင်းတဲ့ဥစ္စာရှိတယ်အထူးဖြင့်ဒီစုံစမ်းရေးဆိုရင်ကျွန်တော်တို့ကအဲသဘာဝအခုလိုမျိုးမြေစာကိစ္စဆိုရင်ကျွန်တော်တို့ကအဲဥပဒေအရကအဲ၂ယောက်မှာတာဝန်ရှိတယ်ဖြစ်တယ်ဒါ ECD နဲ့โอเคကျွန်တော်တို့ဒီဒီဟိုစစ်စေးရေးတော့ပေါ့เนาะ ECD နဲ့ကျွန်တော်တို့ဒီတတုဥစည်းနဲ့ဥလေရအာနာအနှင်းထားတယ်မကလာကတော့ဒီခုနပြောတဲ့ဒီ license ထုတ်ပေးတဲ့လူပေါ့เนาะဆိုတော့အဲ့၃ခုရဲ့ဟာကိုလည်းကျွန်တော်တို့ထိုင်းပြေးခြင်းနဲ့ Okay preparedness plan ပေါ့เนาะ preparedness plan ကျွန်တော်တို့ဒီရှေ့မှာဆိုရင်လွန်ခဲ့တဲ့နှစ်နှစ်လောက်မှာသူတို့ဒီအကြောင်းရဲ့ဒီလုပ်ငန်းရှင်များအတင်းပေါ့เนาะသူတို့အကြောင်းရဲ့ရံပုံငွေနဲ့
ဒေါ်လာတင်ကောင်းများစွာပုံကြတဲ့ဒီ balance နဲ့ပေါ့နော်သူတို့ assessment လုပ်ထားမှုပေါ့နော်အဲ့လိုမျိုးပုံမှာအခြေခံပြီးတော့ပို့ပြီးတော့ပေါ့နော်အဲဒီအဓိက၃ဖွဲ့ပေါ့နော်သူတို့လုပ်ပြီးတော့ risk assessment ကိုအများဆုံးလေးလုပ်ဖို့လိုနေတယ်အဲ့ဒါပြီးသွားရင်အဲဒီ risk assessment လုပ်ပြီးတော့ preparedness ပေါ့နော် plan ကိုဆွဲရပါမယ်ပြီးရင်အဲဒီ plan ကိုကျွန်တော်တို့အကောင့်တွေပေါ်ပို့ရကြတော့လူရင်းအားအာဤပညာရင်းအားနောက်ဒီဟိုပေါ့နော်ဟိုမွေရေးကြီးရေးပေါ့နော်လို့ပါတယ်အဲ့ဒါကလည်းဥပဒေအရပေးထားပြီးသားပါ ECD မှာ volunteer ဒီ volunteer ဆိုတာကပတ်ဝန်းကျင်ကိုညှဉ်းပန်းအောင်လုပ်တဲ့လူကပေးရမယ်ဆိုတော့ဥပဒေပြဋ္ဌာန်းချက်ရှိပြီးသားပါပြီးရင်ဒီ numeracy အနေနဲ့ကောက်လို့ရတယ်လို့ဥပဒေကပြောထားပြီးသားပါဆိုတော့ခုနပြောသလိုဒီ၃ဖွဲ့အနေနဲ့စုဆောင်ပြီးရောပေါ့နော်အဲဒီ risk assessment ကိုအမြန်လုပ်မယ်ပြီးွားရင်အဲဒီတက်ဆိုင်တဲ့ preparedness plan ပေါ့နော်ဘာဖြစ်လာရင်ဘာလုပ်မယ်ဆိုတော့အဲဒီ plan တစ်ခုကိုကျွန်တော်တို့ဆွဲရမယ်ဆွဲပြီးွားရင်လိုအပ်တဲ့ပတ်စံတွေကိုခုနပြောတဲ့ဒီ company စီကနေပြောပေါ့နော်ဒီ cost plan ပေါ့နော်အဲ့ဒါကိုဆွဲရနေပြီးတော့ကောက်လို့ရပါတယ်ဒါတော့ကျွန်တော်မြင်တဲ့ဒီဘလူးဘလူးရဲ့ဟိုမှာဖြစ်သွားတဲ့ဥစ္စာကိုတော့ပြောမနေတော့ဘူးရှေ့မှာနောက်ထပ်တာမျိုးဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်ဒီနည်းလမ်းနဲ့ကောက်လို့ရပါတယ်ဟုတ်ကဲ့ဟုတ်ဆရာကိုကိုမတော်ကငါတော့ဒီလုံနိုင်တဲ့နီလန်းတွေကိုသူဖြူတာနဲ့ပြောပါပါဆရာအနေနဲ့ဆိုရင်ကောဒီနီလန်းတွေကိုအကောင့်ထဲပုံဖို့ဆိုရင်လက်ရှိပြည်ပြည်မှာဖြစ်နေတဲ့အခက်အခဲအထုပ်ရေးပိုင်းတွေရဲ့အချင်းချင်းအခက်အခဲအဲ့ဒါတွေကဘာတွေဖြစ်မယ်လို့ထင်လဲရှင်အဓိကတော့ကျွန်တော်တို့ကခုနကကျွန်တော်တို့ planning နေရှိမယ်လုံမဲ့ရည်ရချက်တွေနောက်စုဖွဲ့ရမယ်ပုံစံတွေတော့ရှိပြီပေါ့နော်ကိုမတော်ကဆွေးနွေးတာဒါမဲ့ကျွန်တော်တို့ကတကယ်လက်တွေ့ပေါ့မှုံထဲမှာဖြစ်နေကြတော့သိရမယ်သိမှအဲ့ဒါနဲ့ချိတ်ဆက်ပြီးကျွန်တော်တို့ကရှာဖွေနိုင်မှာပေါ့နော်လောရမှုံထဲမှာတကယ်ဖြစ်နေတာကအမှန်တော့95ဒီကျောင်းမြတ်ဥပဒေက95စတယ်95စတယ်ဆိုတဲ့ဟာတရားဝင်ပေါ့နော်တရားဝင်စတယ်အဲအဲ့ဒီမှာမတိုင်ခင်94မှာညီညွတ်ယူပြီးပါတရားစတယ်စတဲ့အချိန်မှာလူဖြစ်ပြက်နေတဲ့အခုနှုံကန်နေကျင်းနေကြိုက်နေအားလုံးကအဲ့ဒီနောက်ပိုင်းမှာ95ဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းမှာပိုပေါက်လာတဲ့ဖက်ဆက်လုပ်ငန်းတွေအဆင့်ဆင့်ကတူဖို့သွားတဲ့ဟာတွေကြောင့်ဖြစ်တယ်။ဒါပေမဲ့ okay အဲ့တော့တရားခံဖို့မရဘူးနော်တရားခံဖို့မရဘူး။အဲဒီလိုမျိုးအဆင့်ဆင့်လုပ်လိုက်ဒီနေ့အခု2019ရောက်လာတဲ့အနေထားမှာမြန်မာကျောင်းမြင့်တဲ့ဥပဒေ2018လည်းထွက်ပြီးနယူတွေတော့မထွက်သေးဘူး။ဒါပေမဲ့နယူတွေကခုနကကျွန်တော်ပြောတဲ့95နဲ့99မှာကျွန်တော်တို့နယူတွေထွက်ထားတဲ့ပုံမှာပဲလက်ရှိကျင့်သုံးနေတယ်အဲ့တော့အဲ့ပုံမှာတကယ်ဖြစ်နေတဲ့ဟာကိုကျွန်တော်တို့ကြည့်မယ်ဆိုရင်တက်တန်းကုံအခုကတော့ကျွန်တော်တို့ကတက်တန်းနေကုံတဲ့အချိန်မှာထပ်မတူသေးဘူး။ဒါဖြစ်ဖြစ်အခု energy ဆိုတော့အဲ့ဒီဟာကိုတွားနေ2020အထိပေါ့နော်။ပုံမှန်ဖြင့်2021မှာအားလုံးပြီးပြတ်မယ်။ပြီးပြတ်မှာ renew စမယ်ဆိုတော့သူတို့စဉ်းစားချက်ရှိပုံပေါ်တယ်ဒါအခုလက်ရှိအဆိုကအဲ့တော့ဖြစ်နေတာကတက်တန်းကုံသွားတဲ့အချိန်မှာကြောက်ကြောကြံ့နေတာ။ဟုတ်ပြဿနာကြောက်ကြောကြံ့နေကြောက်ကြောကြံ့နေဆိုတော့လုတ်ခွက်ပိတ်သိမ်းတာမဟုတ်လုတ်ခွက်ပိတ်သိမ်းတာဖာခံသွားအောက်မှာမောက်တို့ဖာတို့ကြောက်ဖြာတွေခံသွားမှသူကမလုတ်တော့အဲ့တော့အဲ့ဒီအဆက်မရောက်ပဲကြောက်ကြောချန်တဲ့ခါကျတော့လူတိုင်းကဒီပုံမှာလောဘရှိတယ်အဲ့တော့အဲ့ဒီတတန်းကုံတဲ့ဟာတွေကဘာပြောလဲတရားဝင်လုတ်ခွင့်မရဆိုတော့ခိုးလုတ်တာရှိလာတယ်တခြားပြင်မကလည်းခိုးပြီးတော့မှဝင်လုတ်တာရှိလာဒါအပြင်တတန်းရှိလုတ်ခွက်တွေမှာအခုဖြစ်တဲ့ဘာလခနော်ပေါ့တာကတတန်းရှိလုတ်ခွက်မှာသူ့ပြီးတော့ပါအစုရှယ်ယာကိုဒီကောင်တွေကပြန်ပြီးတော့မှသူတို့တော့တိကျတော့ကျွန်တော်မပြောလို့ဒါပေမဲ့ဖြစ်ပြနေတဲ့လက်တွေ့အခင်းချင်းကတက်တန်းရှိတယ်မှာသူတို့အစုရှယ်ပြန်ခေါ်တယ်ခေါ်ပြီးတော့မှသူတို့အရင်ကြီးရော့အောင်လုပ်တယ်သူတို့ကိုညက်စီရော့အောင်လုပ်ပြီးအဲ့မှာဝိုင်းလုတ်ဝိုင်းစားပုံစံလုပ်ဒါပေမဲ့အဲ့ဒါက95နီးဦးတွေနီး100ဆိုရင်အဲ့လိုလုပ်လို့မရတော့အဲ့ဒါကိုသက်ဆိုင်ရာခုနတက်တူတွင်ဟာညွန်ချုပ်ကလုပ်ငန်းဆက်စည်ရာရှိချုပ်ကဥဒေရသူအခွင့်အာဏာပေးတယ်သူကအဲ့ဒါကိုဟိုအကောင့်ထဲပို့တာဖြစ်နေတာအဲ့မှာဝိုင်းလုတ်တယ်ဝိုင်းလုတ်တဲ့အခါကျတော့ဖြစ်ရတဲ့အကြောင်းရင်းကဘာဖြစ်လဲဆိုတော့ကြောက်ကြောကနှုံကန်ဒီအောက်ကိုထိုးဝင်လာရှိတယ်အဲ့တော့နှုံကန်နေရာမှာကြောက်ကြောမရှိဘူးထိုးဝင်တဲ့နေရာမှာနံပါတ်1ကဘာဖြစ်လဲဆိုတော့မိုင်းခွဲတာပေါ့နော်အဓိကမိုင်းခွဲတာကြောင့်ဖြစ်တယ်မိုင်းခွဲတာကစေပီပီ20မဟုတ်ဘူးပီ50ဒီမိုင်းကျင်းကိုထိုးတယ်ထိုးပြောမှခွဲလိုက်တယ်တုံခါအားနဲ့အဲကြောင်းကဘလောက်ပဲကန့်တတ်ထားတဲ့နွန်ကန်ပဲဖြစ်ပွင့်ပါတယ်တရားမှုတည်ရဆိုတော့ကျွန်တော်တို့ကလက်တွေ့ဖြစ်နေတာနံပါတ်1အကြီးစားဆက်ရန်တရားသုံးဆမှုနဲ့မိုင်းအသုံးပြုမှုကျွန်တော်ကကန့်တတ်ဖို့လိုတယ်နံပါတ်2စုပေါင်းပြီးတော့မှလက်ချံလုတ်ွက်တွေမှာစုပေါင်းပြီးတော့မှလုံနေတဲ့ဟာကိုကျွန်တော်ကန့်တတ်ဖို့လိုတယ်ဒါကလက်တွေ့ဖြစ်နေတဲ့ဟာကိုအခုအန္တရာယ်ဖြစ်တဲ့
Now, number two check at the door, do you not? Lua Bene to check Miabiane Kesa. Do you think so? Would your machinery go lower? Another general Amiamono. Do you, Matamasa, Niala Ragale, Papia than I see later? Nobody ye shas ye yemi social life. Nobody did all yemi. Did all yemi the Kupakama see the Louis and adding now see it. I adding at the year ten and midway don't pion aga. Did all aiga. The year go aiga. No, she. Now, I will put you control on your three haga, do general the ball, found ye. Tell me, do for it, how would test sound your mark, and don't have been in the check to pit. But general, I, Jimmy, the general, go, Dima, could not plan in my general, Palom, there's a ball on my pit. You don't mind, Loa Mehali, in the general. Okay. I must say, go already, don't make it sign, and shame that I want to harm you, no thing, as we come. I go lovely so yin, jima, so song up at a mazo name, my yoga the lobe, Hagan manga, where's the new machine? The soya name garden at Lenaka and Poet the Shinio. T. Hari, Chinchin, Nale, who shampoo, drug up a lot, yejine, Gluriga or Trafanet Pet Blue Muri would. T. Nine beat up, looked in a logo, you sacrifice. T. Chunoni, they are of Kunavio, the Nibia Madru, ye, the Shokuri Sassan, he blew she, Abo Marajanoni, or Yonano. ပြောနိုင်ဆိုတော့ကျွန်တော်လည်းမသိဘူးเนาะဒါကတော့အဲ့ဒီဒေတာခံနေနောက်အိုက်တမ်မှာထဲထဲဝင်ဝင်ညှိနှိုင်းလှုပ်ရှားရတယ်လို့ရတော့ဟိုတိမယ်เนาะဒါပေမဲ့ကျွန်တော်အနေနဲ့အကောင်းဆုံးပြောနိုင်တာကတော့ဒီလက်ရှိမှာဒီဥပဒေကိုဒီဘယ်သူထုတ်လဲပေါ့เนาะဒီဥပဒေကိုဘယ်သူထုတ်လဲဆိုရင်နံပါတ်1ကတော့ကျွန်တော်နိုင်ငံတော်အစိုးရပေါ့เนาะကျွန်တော်တို့ထုတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဥဆ
ဆိုလို့မျိုးဘယ်သူလုံးလုံးလုံးလို့သူကတော့ခုနပြောတဲ့နိုင်ငံတော်အစိုးရဆိုတဲ့နေရာမှာရှိရတဲ့ကြောင့်မို့လို့ဦးဆောင်ပြီးတော့အဲလုပ်ကိုလုပ်ရမယ်။ကျန်တာကတော့ဟိုကျွန်တော်တို့ခုနပြောလို့အဲဒီ variable ပေါ့နော်။ဒါကတော့ပြောင်းလဲနေတတ်တယ်။အဲဒီအဖွဲ့တွေဦးဆောင်မှုနောက်မှာပါလာရင်လည်းပါလာမယ်။မပါလာရင်မပါလာဘူးပေါ့။အဲ့ဒါကိုတော့ကျွန်တော်ပြောလို့မရဘူး။ကို့မှာတေချာတဲ့ဥစ္စာကတော့ဟိုဘာရှိလဲပေါ့နော်။ကျွန်တော်မြင်တာကတော့တေချာတာကတော့ခုနပြောလို့ဒီ tailing storage facility လို့ခေါ်ရတဲ့ဒီလိုနှုန်းကနေဖြစ်လာမဲ့ဟာကိုကျွန်တော်တို့ကြုံပြီးတော့ပေါ့နော်။အဲထောက်လန်းတဲ့ဟာတွေနောက် risk assessment လုပ်ပြီးတော့အဲဖြစ်လာရင်ဖြစ်လာမှာပေါ့နော်။ကျွန်တော်တို့အော်ဖြစ်သွားပါလားဆိုတာမျိုးမဟုတ်ဘဲနဲ့ဒီလိုဖြစ်လာခဲ့ရင်အဲဒီဆိုင်ရာတွေကဘယ်လိုလှုပ်ရှားမလဲ။ဥပမာကျွန်တော်တို့ဒါကဘာနဲ့တူလဲဆိုတော့အဲတဘောကဘေးအန္တရာယ်ကိုကြိုတင်ကာကွယ်ဖို့ရအတွက်ကျွန်တော်တို့ emergency preparedness ပေါ့နော်။ဒါနာကိဖြစ်သွားတော့ကျွန်တော်နိုင်ငံခံလိုက်ရတယ်လေ။ဘာလို့ခံလိုက်ရလဲဆိုရင်ကျွန်တော်တို့ဒီ early warning system မရှိဘူးလို့ကျွန်တော်တို့တော်တော်များများလက်ခံပါတယ်။အဲ့တော့ဒါဒီ the same principle ပေါ့နော်။အဲ့ဒါကလည်းဒီခုနပြောရဲ mind မှာလည်းကျွန်တော်တို့ဟိုပြန်ပြီးတော့ကျွန်တော်တို့အသုံးချမှာ။အဲ့တော့အဲ့ဒါတွေကိုကြာတော့ဘယ်လိုပဲလုပ်နိုင်လဲဆိုတော့နိုင်ငံတော်အစိုးရပဲလုပ်နိုင်ပါတယ်။နိုင်ငံတော်အစိုးရမှာကခုနပြောရဲဒီဌာနဆိုင်ရာတွေသူ့မှာသူ့ရဲ့အမိန့်မှာပေါ့နော်။ဟိုသူဒီစုစည်းနိုင်တယ်။ resource တွေကိုလည်းသူစုစည်းနိုင်တယ်။သူ့မှာဒီအစိုးရဖြစ်တဲ့အတွက်ကြောင့်မလို့သူ့မှာဥပဒေအရအနှင်းထားတဲ့အာဏာတွေရှိတယ်။ဥပဒေအရပေါ့နော်သူဒီအခွန်ကောက်ယူခွင့်တွေရှိတယ်။နောက်ဥပဒေအရဆင့်ဆိုပိုင်ခွင့်ပေါ့နော်။အဲ့လိုမျိုးတွေရှိတဲ့အတွက်ကြောင့်မို့ဒါတွေအားလုံးစုစည်းပြီးတော့ဒီလိုမျိုးနောက်ထပ်မဖြစ်လာအောင်ပေါ့အခုလည်းကျွန်တော်တို့ကဘာမှမလုပ်ဘူးဆိုရင်တော့ဆက်ဖြစ်မဲ့တဘောတော့ရှိနေတယ်။အဲမိုးတွင်းတော့မရောက်သေးဘူးပေါ့နော်စဉ်းစားကြည့်ပေါ့နော်။အဲ့တော့ဟို preparedness plan ကိုကျွန်တော်တို့ကအဲလုပ်စီချင်တယ်။အဲ့ဒါကိုတော့နိုင်ငံတော်ဆိုရနေပြီးတော့အဲဒီစိတ်ကူအားလုံးပါအောင်ပြန်ပြန်လုပ်ဖို့လိုအပ်မယ်ပေါ့အမြန်ကတော့ဟိုအရင်ကဟိုကျွန်တော်အနေနဲ့ပြောရင်တော့အခုလက်ရှိကြည့်တဲ့အရာအရင်မရှိခဲ့ဘူးပေါ့နော်။အဲ့တော့ကျွန်တော်အခုဒီတလားနှစ်လားအတွင်းမှာကိုအမြန်ပေါ့နော်ဒါဒီအဲကျွန်တော်ခုနကတင်ပြခဲ့လို့လို့ပဲဒီအဲ ECD law မှာကျွန်တော်တို့ကအဲဒီ emergency declare လုပ်ပိုင်ခွင့်ရှိတယ်။ဟုတ်ကဲ့ဒီအစိုးရနဲ့နိုင်ငံဆိုတာအဲ့ဒါကအဲဒီ declare လုပ်ဖို့ရန်အချိန်ကြီးရောက်နေပြီလားဆိုတော့တစ်ချက်တော့ကြည့်တင်တယ်။အခုကလည်းကျွန်တော်အမြင်အရဆိုရင်တော့ရောက်နေပါပြီ။အဲ့တော့အဲ့လို declare လုပ်လိုက်တဲ့အခါမှာ resource တွေကိုစုစည်းသွားနိုင်မယ်။ဒီအရာကိုနောက်ထပ်ဒါမျိုးလူတွေပေါ့နော်။အခုကကျွန်တော်တို့ဟို50ကျော်ဆုံးသွားပြီပေါ့နော်။အကယ်၍ထပ်ပြီးတော့ပေါက်ခဲ့မယ်ဆိုရင်အများကြီးအသက်တွေပေါ့နော်ကျွန်တော်တို့ပိုးရရင်ပိုးဆုံးပိုးဆုံးမယ်ဆိုတော့ဟိုဥဆောင်ပြီးတော့ပဲပေါ့နော်ဟိုဒီဘာဘဝင်ကျင်ဆိုင်ရာပေါ့နော်အရေးပေါ်အချက်တွေဟိုကြေညာတဲ့ဥဆောင်မျိုးပေါ့နော်လုပ်ပြီးတော့အ мян ကိုဟို plan လုပ်တင်ပါပြီပြီးရင်ဒီဟာကိုလည်းကျွန်တော်ခုနကပြောခဲ့တဲ့လိုပဲအဲအဆင့်ဆင့်ပေါ့နော်အဲဒီအစီအစဉ်လုပ်ငန်းအစီအစဉ်တွေချပြီးတော့အဲစုစည်းလုပ်ဆောင်မယ်ဆိုရင်တော့အဲဒီလေပတ်သွားနိုင်တယ်ပေါ့နော်ပြီးရင်ဒီဟာကလည်းအဲဥလီမူပါအောင်ရကျွန်တော်တို့ပေးထားတဲ့အခွင့်အရေးတွေရှိနေတာပေါ့နော်အ
အဲဒါကြောင့်မလို့ကျွန်တော်ကတော့အဲ့လိုပဲအကြံပေးပါတယ်ကျန်တာကတော့စိတ်ခူတာတွေကတော့ကျွန်တော်တို့အောက်မှာ consultation အကြံဉာဏ်ယူတဲ့နေရာမျိုးမှာတော့တို့ကိုထည့်သွင်းရမှာပေါ့နော်အဲသို့တော်လည်းတကယ်ဥဆောင်အောင်မျိုးကတော့နိုင်ငံတော်ဆိုတာဖြစ်ပါတယ်ဟုတ်ကဲ့ဟောချက်ချင်းကိုပဲဒီရေးပေါ်ချင်းကြီးညာပြီးတော့ဒီအားကြီးကိုလုံနိုင်မယ်ဆိုရင်တော့ဒီထပ်ဖြစ်လာနိုင်မယ်အနေရည်တွေကိုကာကွယ်နိုင်တယ်လို့ကိုမောင်ကောင်းအောင်ပြောခဲ့ရမှာနော်ဆရာအနေနဲ့ဆိုရင်ဟောဒီအချိန်ကြီးအတွက်ကိုလိုအပ်နေပြီလို့ထင်ပါလားပြီးတော့ဒီလိုညာပြီးလို့ဖို့ဆိုလို့ရှိရင်လက်ရှိလုံနေတဲ့လောက်ကကကုမ္ပဏီတွေကဟိုသူတို့ရဲ့လုပ်ငန်းတွေကိုရပ်ပစ်လိုက်ရမယ့်အခြေအနေမျိုးဖြစ်မှာပေါ့နော်အဲ့ဒီဟာတွေအတွက်ကိုသူတို့ရဲ့တုံ့ပြန်မှုတွေကဘယ်လောက်ထိရှိလာနိုင်လဲဒီတော့အနေနဲ့ပြောရရင်တော့အမှန်တော့ဒီဟာကချက်ချင်းကိုလိုအပ်မှာဆိုင်နာမှာဘာသာလဲဆိုအခုကိုဧပြီလကုန်တော့ဒီကျွန်တော်တို့ကချင်းပြည်နယ်ဒီဘာကလူဒေသတွေကမေလလေလောက်ဆိုမိုးစားတယ်ဟုတ်ကဲ့ဒီမှာလို့ဂျွန်ဇူလိုင်မှမစားဘူးအဲ့တော့ကျွန်တော်တို့ရဲ့ကန့်သက် limitation က time မှာရက်30လောက်မရှိဘူးတော့မြင်မြန်ကိုလုပ်အောင်လုပ်မဲ့နီလန်းကအမြန်ဆုံးနဲ့အားချက်မှာ immediate ကျွန်တော် effective ဖြစ်မယ်နီလန်းတော့ပါလေဆိုတော့ဒီလက်ရှိဟိုမိသားပုံနဲ့ non ပေါ့နော် non ဆိုရင်ကျွန်တော်တို့ကအခုလုပ်ငန်းရှင်နေတဲ့ကျွန်တော်တိုင်ပင်ကြည့်ရခါကျတော့သူတို့ပြောပြတဲ့အချက်အရဆိုရင်ရေးကိုနှုံးဆိုရရေးရဲ့နှုံးရဲ့တော့တမထားတဲ့ဟာရေးတွေရှိနေတယ်အဲအဲ့ထက်မှထပ်ထပ်မြည်တာထပ်ပုံတော့နံပါတ်1ကမြည်တာထပ်မပုံဘူးနဲ့ပုံတဲ့လူကိုပြင်ထန်စွာရေးယူဖို့လိုတယ်ဒါနံပါတ်1နံပါတ်2ကအဲ့ထက်ရေးကိုဆုတ်ထုတ်ပြရမယ်ရေးနဲ့နှော်ရတဲ့လောက်ဆုတ်ထုတ်ဖို့လိုတယ်ဆုတ်ထုတ်မှုဧရိယာတွေကျွန်တော်တို့လမ်းကြောင်းတွေကျွန်တော်ဖွင့်ရမယ်အဲအဲ့ဒါလုပ်ရမယ်လုပ်ပြီးနောက်ဆုံးနှော်ဆုတ်လို့မရတဲ့အနေထားကြံပြီးဆိုရင်အဲ့နော်ကအခုလက်ရှိနေအပူချိန်နေဆိုရင်ခဏလေးချက်သွားတယ်ချက်သွားရဆိုရင်ဒါအထိုက်ရောက်ကြလို့ကြီးလေနိုင်အဲ့ဒီအတွက်သုံးမယ်ပုံကျစရိတ်နဲ့ဆိုင်ရန်တရားကဖတ်မှာရှိပြီးသားဖြစ်တယ်တကယ်လဲခုနကဘုံပေါ်ထောက်မျိုးလို့အစိုးရကဥဆောင်မိတာပြင်းပြထန်တယ်မဖြစ်မနေလို့လို့တယ်သူလုံးမဖြစ်မဲ့ကိစ္စဖြစ်တယ်တကယ်တိုက်တွန်းရတယ်ဖြစ်ပါတယ်ဘာလို့လဲဆိုင်ရန်တန်းကြီးမြောင်များစွာအဲ့မှာရှိတယ်တချို့ကတွေကလုံငန်းမရပါဘူးပူနေရရင်အများကြီးရှိတယ်အဲ့တော့အဲ့လူတွေကိုကျွန်တော်ဆင့်ခေါ်ပြီးအလုပ်လုပ်အောင်မှဖြစ်အလုံးလုံးမှာဖြစ်တဲ့အခါကျတော့ဒီအတွက်ကိုညက်စီဘယ်သူခံမလဲဆိုတဲ့ဟာပေါ်လာတယ်။အဲ့မင်းကကျွန်တော်လုပ်ငန်းရှင်တွေလည်းမီးတယ်။မီးတဲ့အခါကျတော့ဥပဒေအရကျွန်တော်တော့ဟိုတရားဝင် formal ကိစ္စတွေကျွန်တော်နည်းနည်းလေးအရင်ပြောခြင်းတယ်။ဥပဒေအရဆိုရင်2008ဒီကြောက်မြဥပဒေအရဆိုကျွန်တော်တို့ကအထွေထွေပါဖို့နော်။ပုံမှန်အဲ့ဒါကတော့ဝဲမှာပါဆိုတော့50နှစ်မှာပါ။50နှစ်မှာဘာဖော်ပြထားလဲဆိုတော့လုံခိုင်းရင်းနှီးမြှုပ်နှံမှုရဲ့ 2% ကိုဒီသဘောပေါက်ရင်ထိန်းသိမ်းဖို့အတွက်ပြီးရမှာဆိုတော့ပါတယ်။အဲ့တော့ကျွန်တော်တို့ကဒါဥပဒေရဲ့ဤဥပဒေမထွက်သေးလို့မသွားသေးဘူးဆိုပြီးတော့ညာလည်းပဲကျွန်တော်တို့ကလုံခိုင်းခွင့်ကိုတရားစရဝန်ကြီးဌာနနဲ့ပြည်အောင်စုအစိုးရကိုပြီးထားပြီးထားရဆိုတော့ခုနကကုမောတော်ပြောသလိုပဲဒီကကျွန်တော် environment အတွက်ဒီ mining company တွေမှာတာဝန်ငကူကနေရှိပြီးသားလောရလဲကျုံးဝင်အကုန်လုံးကိုကျွန်တော်ဆင့်ခေါ်ပြီးထည့်ဖို့လိုပါတယ်ထည့်ခိုင်းဖို့လိုပါတယ်ဒါအဲ့လိုနီးနေဆိုရင်ကျွန်တော်တို့စိတ်ရင်းနေတော့မယ်မြေသားထပ်မပြေဘူးရေဆုပ်ထုတ်မယ်ဆိုရင်ဒီနွန်ကံပြဿနာအထိုက်တော့ပြင်းရှင်းနိုင်ဒါပေမဲ့ time limit ကတလပဲချိန်ရဟိုဘက်မိုးရွာပြီဆိုရင်ဒီကမလွယ်တော့ဒါတော့ပြဿနာအဲ့လိုမျိုးပေါ့အခုအနည်းစားဆုံးရွာရည်ဆိုရင်ကျွန်တော်တို့ကဒါသူ့ကိုကျွန်တော်တို့ကရွှေ့ရွှေ့မရွှေ့ဘူးဆိုရင်ဒီလမ်းကြောင်းမှာကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့အနေထားရေးအများကြီးစဉ်းစားရမှာဖြစ်တယ်ဒါတော့ကျွန်တော်မြင်လာတော့အဲ့လိုပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီအခုထပ်ပြီးတော့ကျွန်မနည်းနည်းထပ်ပြီးပြင်ချင်ပါတယ်ရှင်ဒီကျောက်ထုတ်လို့ရနိုင်ငံတွေကနေရတဲ့ဝင်ငွေကဒီနိုင်ငံ GDP ရဲ့ဆိုထက်ဝက်နီးပါးလောက်တောင်ရှိနေရဲဆိုပြီးတော့လည်းပြောကြရပေါ့နော်ဆိုတဲ့အခါကျတော့သူတို့ကလည်းဒီအရေးကိုမျက်ချင်မှုဒီအစိုးရကိုယ်တိုင်ကလည်းဒါကြီးပုံမှာဩဇာလွှမ်းမိုးမှုကအပြည့်အဝမရှိဘူးပေါ့နော်ဒီလုပ်ငန်းတွေပုံမှာဆိုတော့တကယ်လို့များသူတို့ကဒီအရေးကိုရက်ပြီးတော့ခဏရက်ပြီးတော့လုပ်ဖို့စံနှားမရှိခဲ့ဘူးဆိုလို့ရှိရင်အခုအနေနဲ့နောက်ဆုံးသတိပေးချင်တဲ့အားမျိုးဆိုရင်ဘာဖြစ်မလဲရှင်ဒီတစ်ခုကပေါ့เนาะကျွန်တော်တို့ဒီနောက်ပိုင်းမှာပေါ့เนาะဒီနိုင်ငံက mining ပေါ့เนาะအခွက်တွေသူတို့မှာသူတို့ဒီ mining လုပ်တဲ့အခါမှာ sustainable ပေါ့เนาะဖြစ်တဲ့ဥစ္စာတွေကိုကျွန်တော်တို့ပြန်ပြောအဲ့မှာအဓိကဒီအရေးကြီးတာက mine တစ်ခုရေရှည်သွားဖို့ဆိုရင်ဒီဘာအရေးကြီးလဲဆိုတော့ဒီသဘောပတ်ဝန်းကျင်ပေါ့เนาะဘောပတ်ဝန်းကျင်ကိုမထိခိုက်အောင်တော့အဲ data ခံနေရဲ့ GPU သဘောတူ GPU ရဲ့ပေါ့နော် social license ရအောင်အဲ့ဒါတွေကအရေးကြီးတာဖြစ်တဲ့အတွက်ကြောင့်မို့သူတို့ရေးတဲ့ဥပမာသူတို့ manage ဒီစီမံခန့်ခွဲမှု plan တိုင်းမှာအဲ့ဒါကိုအဓိကထားပြီးတော့ပေါ့နော်လောက်ကြအဲ့တော့ဟိုကျွန်တော်မိကောင်းကဟိုတခုပဲရှိတယ် GPU တွေမ GPU ရဲ့ဒီလုပ်ငန်းဆောင်တာကတော့ကျွန်တော်ပြောမယ်ဟိုကိုယ့်ဘက်မှာပေါ့နော်ခုနပြောသလိုဥပဒေက
ရှိပြီးတော့ပေါ့နော်ဟိုအစိုးရကတုံ့ပြန်ပုံနောက်နေတယ်ဆိုရင်တော့မှဒီပြည်သူတွေကမကြည့်ယူဘူးဆိုရင်ဘယ်သူမှဆက်လုပ်လို့မရအောင်အဲ့လိုအနေထားမျိုးမရောက်ဘူးဆိုရင်အဲတခုပဲရှိရယ်ကိုတွေကဒီစနစ်တကျနဲ့ပေါ့နော်ဒီရေရှည်ခံအောင်လုပ်ဖို့ဆိုရင်ခုနကကျွန်တော်ပြောတဲ့ဒီ management plan တွေသူကဒီသူကပတ်စံကုန်တာထက်ဒီ mind ရလိုက်ရလို့ဟုတ်ဆုံးရှုံးမှာပုံများတယ်အဲ့ဒါလေးကိုတော့တွက်စီချင်တယ်ကိုကခုနပြောသလိုကျွန်တော်အင်္ဂလိပ်စကားပုံရှိရယ်ပေါ့နော်ကျွန်တော်တို့ကဒီ penny wise ပေါ့နော် penny ဆိုတာပြားစီလေးတွေကိုချွေတာပြီးတော့ pound foolish ဆိုတာအဲ့လိုဟိုကြက်တံမှာတော့ကျွန်တော်တို့ဖြုံးနေတယ်ပေါ့နော်အဲ့လိုမျိုးဖြစ်မလားပေါ့နော်အဲ့တော့အဲကျွန်တော်အနေနဲ့ company တွေအတွက်ဆိုရင်တော့ဒါကရေရှည်အတွက်ကောင်းတယ်ရေရှည်အတွက်ကောင်းတယ်အခုဒီအရကိုကျွန်တော်တို့အမြန်ပြုပြင်လိုက်ရင်ဒါမျိုးဟာနောက်ထပ်ဘာလို့လဲဆိုတော့တေချာတယ်နောက်ထပ်ဘယ်လို50 100လောက်လုပ်ရင်ဘယ်အစိုးရကမှအဲ့ဒါကိုလက်ပိုက်ကြည့်နေတာဘာလို့လဲဆိုတော့သူ့ရဲ့ mandate အစိုးရရဲ့ mandate ကကျွန်တော်တို့ပြည်သူတွေကိုကာကွယ်ရမယ့် mandate ကရှိပြီးသားအဲ့တော့ကျွန်တော်တို့နိုင်ငံရဲ့ထုံးစံအရာတုံ့ပြန်မှုကနှေးပေမဲ့ကျွန်တော်ထင်ပါတယ်ဒီကျွန်တော်ဒါဒီ cabinet level မှာအစည်းအဝေးမှာ issue တစ်ခုနေနဲ့ရောက်လာမှာအဲ့ကြရရင်ခုနပြောသလိုမျိုးဘူပေါင်းပါဝင်လို့မရှိတဲ့အခါကျရင်ပိုပြီးဆိုးတဲ့ပေါ့နော်နောက်ဆုံးလုံးဝလုပ်ငန်းပိတ်တိမ်ပြီးတော့ဟိုလုံးဝမင်းတို့ရေကုန်ရလိုက်တော့ဆိုတဲ့ဟာမျိုးအဲဖြစ်သွားနိုင်တယ်ပေါ့နော်ကျွန်တော်တို့မမေ့စေချင်တာကျွန်တော်တို့အဲဒီတိုင်းပြည်မှာကလည်းအခုကဒီမိုကရေစီစနစ်ဖြစ်နေတယ်ဖြစ်တဲ့အကြောင်းမလို့လုပ်ငန်းစဉ်တွေကကိုယ့်ဘက်ကစနစ်တကျနဲ့ပေါ့နော်ပူးပေါင်းပါဝင်မှုအဲရှိတယ်လေရေရှည်ခံတဲ့လုပ်ငန်းဖြစ်ဖို့ဟိုအားကောင်းနေပေါ့နော်ဒါလေးကိုတော့ကျွန်တော်မြင်မိပါတယ်ဟုတ်ကဲ့တခြားအနေနဲ့ရောရှင့်ဒီလက်ရှိရှိနေတဲ့အုပ်ချုပ်ရေးအာဏာပိုင်တွေနဲ့အိမ်မှာရှိနေတဲ့ဖွဲ့စည်းမျိုးစုံကိုဒီအနေအထားရောပါသားဖို့အတွက်ဆိုရင်ဘယ်လိုမျိုးတတိပေးချင်ပါလဲရှင့်တောင်းဆိုချင်ပါဘာတိလောက်ရမှာကကျွန်တော်တို့အဲ့ဒါဒီကြောင့်မြတ်ဥတွေဒီကျွန်တော်တို့ပြင်ဆင်ချက်တွေကျွန်တော်ကြိုးစားတော့ကကျွန်တော်တောင်းဆိုချင်မှာပါတယ်အဲ့ဒါကဘာလဲဆိုတော့ပထမဆုံးဒီရည်ရှိဖို့ကျွန်တော် long term planning အတွက်ဆိုရင်တော့အကြီးစားစိတ်ရည်ရည်တုံ့ဆမှုကျွန်တော်မဖြစ်မနေရှော့ကိုရှော့ချမယ် limited ဖြစ်ရမယ်ကျွန်တော် limitation လောက်ကိုကန့်တာနံပါတ်1အဲ့အကြီးစားနဲ့တွဲပြီးတော့မှအခုကျွန်တော်တို့ဟို mind နေပေါ့ရန်နေတုံးတာရန်နေတုံးနဲ့ pay net တွေကျွန်တော်တို့ထိန်းချုပ်ရအောင်အခုကပြဿနာကအခုဒီလိုမြေသားဝန်ပြူတာဒီငုံငံပေါက်တာအားလုံးကြီးရင်းမြစ်ကတုံခါအားကြောင့်အဲချောင်းပေါ်ပြီးပွင့်တယ်။တော့တုံခါအားကိုကျွန်တော်က control လုပ်ရမယ်။တော့အခုကပြီး50ဒီဖောက်တယ်ဆိုတော့တော်တော်ကိုဆိုးတယ်။တော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒါကို70ပြီးဖောက်မယ်15ပြီးဖောက်မယ်သို့မဟုတ်70ပြီးတနည်းကိုဘယ်နှချိန်လဲခွဲဆိုတဲ့ဟာမျိုးကြီးကျွန်တော်လုပ်ရမယ်။အဲ့ဒါနောက်တစ်ခါကျွန်တော်တို့ဆွေးနွေးမှုတွေအဲ့ဒါလွတ်တော်နဲ့ဥပဒေချမ်းကောင်းပြီ။အဲ့ဒါပါလဲဆိုတော့ဒီ mind ရဲ့အ net ပေါ့နော်။အောက်ကိုဟို depth ကိုပေါ့အောက်အနက်ကိုကျွန်တော် limitation လုပ်ရအောင်အခုကဟိုကျွန်တော်တို့အကြီးစားလုပ်ွက်ကိုကျွန်တော်တို့ငါးရက်က၃နှစ်ဆိုချုပ်လိုက်တယ်ချုပ်လိုက်တဲ့အခါကျတော့တို့စင်ကြေးပြီးတာဒီ၃နှစ်အတွင်းမှာငါတို့ကခေါင်းပေါင်းကျင်းတာတစ်နှစ်ခွဲလောက်ကြာတယ်ကြောက်ကြောလိုက်တာတစ်နှစ်လောက်ဆိုတော့တကယ်ထုတ်မှနှစ်ဝက်နဲ့ငါတို့ရှုံးနေမရဘူးဆိုပြီးအဲ့စင်ကြေးပြီးတယ်ဒါပေမဲ့လောဘနဲ့ဒီလုပ်ငန်းဖြစ်တယ်ဒီလုပ်ငန်းအရင်းကြီးနဲ့ကြီးတယ်သူပြန်ရမှာဆိုတဲ့ဟာအဲ့ဒီ principle ကြီးကကျွန်တော်တို့တိုင်းပြည်ဒုက္ခပေးတာဖြစ်တယ်အမှန်တော့ကျွန်တော်တို့ကနေနေနဲ့ကြာကြာသွားတဲ့ပုံစံသွားမှာအခုကမြန်မြန်နဲ့မြန်မြန်ပုံစံ policy change ပြရမှာပေါ့နော် policy change ဖို့တဲ့နေနေနဲ့ကြာကြာသွားဖို့အတွက်ဆိုရင်ကျွန်တော်တို့ကနေမယ်ကြာဖို့အတွက်သူ့ရဲ့လုပ်ငန်းစဉ်တွေပေါ့လုပ်ငန်းစဉ်တွေကြိုတစ်ခုတစ်ခုချလုပ်ငန်းစဉ်ချနေမှာနံပါတ်1အရေးကြီးတာကြီးစားရန်တရားသုံးဆမှုကန့်တာမှာနံပါတ်2ရန်ခွဲတာတာမှာနံပါတ်3လူကြီးထိန်းချုပ်အောင်လူကြီးထိန်းချုပ်ဖို့ဆိုရင်အခုမစင်မချင်အခုလောက်ွက်တွေချထားပေးတာကျွန်တော်တို့ကကံကိုကတည်းကဒါကျွန်တော်တို့သဘောမတူဘူး။ဘာကြောင့်လဲဆိုတော့မလိုအပ်ဘဲနဲ့လောက်ွက်လျှောက်တိုင်းကျွန်တော်တို့ချတာပဲ။အခုဆိုရင်လောက်ွက်လျှောက်ဆိုရင်ဤက3000ကျော်ပေါ့။ဒီကတစ်နှစ်ပြီ။ဒါတော့အဲ့ဒါလိုရှိပြီးသားနေရမှာဘယ်လိုလုပ်လဲ။ဒါပေမဲ့ကျွန်တော်တို့ဒီလောက်တယ်ဘယ်သူမှတော့အတိအကျတော့မသိဘူး။ဒါကတော့လက်ရှိအစိုးရမှာပဲစီရင်ရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ဒီလောက်တယ်ဤက2000ကျော်တယ်ဒီဖက်ကန်ပြန်တန်းနေပြီ။အဲ့တော့အဲ့2000ကျော်ဒူးစီနေဒူးဆွချင်နေဆွတဲ့ဟာကျွန်တော်တို့သဘောပေါက်ရင်ပြည့်စည်ရမယ်။ဟိုကျွန်တော် renew ပြန်လုပ်မယ်ဆိုရင်အဲ့ဒါတွေကိုကျွန်တော်ချုပ်မှုလုပ်ခဲ့ချုပ်မှုလို့မယ်ဆိုရင်ကျွန်တော်တို့ကဒီပထမ10နှစ်မှာကျွန်တော်တို့ဗဏ္ဍာရေးကပဲတူးမယ်။နောက်10နှစ်ကျမှဘယ်လိုလာမယ်ဆိုရယ် planning ပေါ့နော်။အဲ့တော့ကျွန်တော်တို့နိုင်ငံတော်ဆိုးရရဲ့ကြောက်မြတ်မူဝါဒတစ်ခုကိုပြင်ရေးဆွဲမှာဖြစ်လို့ကျွန်တော်မြင်တာကကြောက်မြတ်မူဝါဒလိုတယ်။အဲ့မူဝါဒအတိုင်းပဲကျွန်တော်သွားမယ်။ဘာလို့လဲဆိုတော့အခု2016ဇန်နဝါရီမှာမြေသုံးချမူဝါဒဆိုအခုလျှံမြေပြဿနာဖြေရှင်းမှုတွေအဲ့ဒီဟာတစ်ခုရေးဆွဲတာရှိတယ်။အဲ့လိုပဲကျွန်တော်ကြောက်မြတ်မူဝါဒဆိုကျွန်တော်တကယ်ဂျေတိုက်ကအခုကဘာမှကျွန်တော်တနိုင်ငံနဲ့ထွက်တယ်ဒါအခုဒီနည်းနဲ့ပဲထိရမှာဖြစ်အဲ့တော့နံပါတ်1ကျွန်တော်လူကြီးထိန်းချုပ်အောင်လူကြီးထိန်းချုပ်ဖို့ဆိုလောက်ွက်ကိုကျွန်တော်ကန့်တာမယ်နံပါတ်2အကြီးစား
ยันเดียตุ้งเสมอกันตาเลยยันพ่อเขามือเดียวเลยว่านับตั้งว่าจะรอเลสิพี่เบียบีดาหาดีกูตาวันยิ้มอ่ะไปหมดตาวันยิ้มตาวันขามือไปหมดเลสิเล่าหนีเลยกูมันหนีเดียวกูลงงานลูกเอ๋ยยัดตัวเลยหายตุ้งเสมอสิ่งนี้สิบาทดีลุยอะไรเป็นมาไม่ดีกูหนีดีโมเลยมาไม่สิกูลงคอบีรอมาดีจะคู่กูรอสู้อะไรไต่ตรงสิ่งนี้กางเดียพอสิ่งนี้ทำไมพี่ตานาคุณน่ะเนี่ยเท้าเดียวตัวเลยไหม ที่ว่าอีอยู่เรียยามุงเวลาดูพอได้สิเจ้าหญิงแค่อยู่ไปกี่เดือนว่าสุดเลยแต่ตัวยามุงเวลาเลยจะใช่เลยกงลาบเลยแล้วถ้าจะรอในการรู้สึกว่าหญิงแค่เนี่ยปฏิบัติดีอะไรเลยเดี๋ยวนี้เดียวเนี่ยเลยเท่าท่าเลยสิเดี๋ยวสิมีสิ่งที่ชอบไปไหมตัวมันเลิกกูสุดเดี๋ยวเดียวเดี๋ยวแต่มาลาสุดเลยหามอยู่สิเดี๋ยวแล้วถ้าจะรู้ดีก็เช่นเดียวกันไอ้ตั้งตัวกี่เกี่ยวเย่ทิ้งช่วงมือเอียเรียมาเลยสิเนี่ยแล้วอันนั้นอะไรเดี๋
ဒီရာဒီရာဒီထဲမှာနားလည်မှုတွေနဲ့အလိုလိုကြနားလည်မှုဆိုတဲ့ဟာကရှိနေတဲ့များကာလပတ်လို့ရင်းနှီးနေမြတ်အခက်အခဲရှိတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကပွင့်လင်းပြောရင်ကျွန်တော်တို့ကဒီဟာတွေကိုကျွန်တော်ဘောင်ဒရီစနစ်တိတ်လောက်ရမယ်ပွင့်လင်းပြောဒီလူကြီးရောပေါ့အကုန်လုံးတစ်ခုခုကန့်တတ်ပြီးလုံးမအောင်မြင်မယ်ဒီရေလန်းကြီးဆိုတော့မောင်းမိနေကျွန်တော်အဲ့ဒါရေရှည်ပေါ့ကျွန်တော်
ပြောဆိုလိုပဲဒီမူဝါဒပေါ့နော်နိုင်ငံတော်အနေနဲ့မူဝါဒဒီပြည်ပြည်ပြင်ပြင်ချပြီးတော့အဲ့ဒီတိုင်းပေါ့နော်လိုက်လို့ဟိုလိုပဲအဲ့ဒီအမာဂျင်စီမှာတော့ကျွန်တော်တို့ကအမာဂျင်စီလိုပဲအမြန်ဟိုတုံ့ပြန်ရမယ်ပေါ့နော်ပြီးရင်အစိုးရကဒီလူအသက်တွေပေါ့နော်ဒါတိုင်းပြည်သားတွေရဲ့အသက်တွေကိုကာကွယ်ပေးဖို့တောင်းဆိုရှင်အဲ့တော့ဒါကိုတခြားဟာနဲ့လေလို့မရဘူးကျွန်တော်အနေနဲ့ပြောနို
မဲ့ဒါအရေးကြီးတယ်ကျွန်တော်နိုင်ငံမှာတိဆောက်ပြီးဟိုအရေးကြီးတယ်ဆိုတော့အဲ့ဒါလေးကိုကအမြန်လုပ်စေချင်တာပေါ့နော်ဒါကတော့သုံးဆင့်လောက်ခွဲပြီးတော့မြင်ဖို့ပေါ့နော်ဒါတော့ဟုတ်ကဲ့ဆရာအနေနဲ့ရောဒီနောက်ဆုံးဒီမိခိုးနေနေဆက်လို့ရှင်ပေါ့နော်အခုလက်ရှိဖြစ်တာရလည်းဖြစ်ပြီးသွားပြီဟိုဘာကြီးလို့ဖို့လိုရလဲဆိုတာပြောပြီးသွားပြီနောက်ဆုံးကတော့ဒီတိတ်ဆုံးသွားတဲ့သူတွေအတွက်ကိုရောဆိုရရဲ့ဤနေဆိုရဒီဘိုးဆိုရရဲ့တောက်ကန်ပေးမှုတွေထောက်ပံ့ပေးမှုတွေအားရကဘာကြီးလိုရနေသေးရလို့ထင်ပါမယ်အမှန်ကတော့ကျွန်တော်ပြောလို့ဒီပုံမှာတာဝန်ရှိတာကတော့တရားတာဝန်ရှိတာတရားစရဝန်ကြီးဌာနနဲ့လူကင်မြန်ဝန်ကြီးဌာနဒီနှစ်ခုကတာဝန်ရှိပါတယ်အဲနောက်တစ်ခုကကျတော့သက်ဆိုင်ရာပေါ့နော်သက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်ကြီးရဲ့စီမံဆောင်ရွက်ပေးမှုတွေပေါ့ဟောလွတ်တော်ကိုယ်စားလှယ်ဆိုတာကျွန်တော်အမြင်ရတယ်လူစုရဲ့ရေကောက်တင်ပြောင်းလိုက်တာဒီဒေတာတွေကဒီဒေတာခံမဲဆန္ဒရှင်ပေါ့နော်ဟိုတိစုံသားအကြံမှာမဲဆန္ဒရှင်တွေပါမယ်မဲဆန္ဒရှင်တွေအကျိုးစီးပွားပါမယ်ဒါရောဘယ်လိုကာကွယ်မလဲဆိုတော့လေဟာချက်ပေါ့အခုပြန်လဲဆောင်ရွက်ပေးတဲ့ဟာတွေပေါ့အဲအများကြီးအားနည်းတာတွေ့ရတယ်အမှန်တော့ဒီကိစ္စတွေကိုအစိုးရနေပြီးတော့မှထိုက်တဲ့တလောက်တာဝန်ယူပြီးတော့မှဆောင်ရွက်ပေးရမှာဖြစ်တယ်လက်လွတ်စပယ်တော့ကျွန်တော်ထားလို့ပြတယ်တည်တဲ့သူကတည်သွားပြီးဆိုပြီးတော့ပြတယ်အဲ့လိုတော့မရဘူးပေါ့နော်မရဘူးဆိုတဲ့ဟာမှာသူတို့ရဲ့ကျန်ရဲသူမိသားစုပေါ့မိသားစုရဲ့ဒီမိသားစုတွေဘယ်လိုပြန်လဲရုန်းကန်ရလဲပြထောင်တယ်ဆိုတော့family history taking လေးတော့ယူသိခြင်း ਨੇ အဲဒါဆိုရင်ကျွန်တော်တို့အဲ့ဒီအပေါ်မှာကျွန်တော်လူမှုရေးရကျွန်တော်ဘာလို့ပြီးနိုင်တယ်လဲဆိုတော့အားမျိုးလေးပေါ့ company ပဲတာဝန်ရှိတယ်လို့ကျွန်တော်တို့ပြောလို့မရဘူးပေါ့နော်ဘာကြောင့်လဲဆိုတော့ခုနကကိုမော်တော့ပြောလို့ကိုယ်နိုင်ငံသားဖြစ်တယ်နိုင်ငံသားရဲ့ dignity ကိုကျွန်တော်တို့ဆိုတာ government block protect လုပ်ပြီးတဲ့ဟာကကျွန်တော်တို့နိုင်ငံရဲ့ image ဖြစ်တယ်အဲ့ image ဆိုတော့တိဆောက်စီခြင်းနဲ့ပေါ့နော်အလားအသာဆုံးရှုံးတာမျိုးတွေမတော်ရဆပဲဆိုပေမဲ့ကျွန်တော်လစ်စပယ်လုပ်ဖို့မရတာတွေပေါ့နော်အဲအဲ့ဒါလေးတွေတော့ထိမ့်သိမ့်စီစီနေ။နောက်တစ်ခုကကျွန်တော်မြင်တဲ့ဟာတစ်ချက်တကပြောချင်တယ်။ဒီဟာကြီး control လုပ်ဖို့ဆိုရင်ပေါ့နော်အခုဒါကတော့ပြီးသွားတဲ့အတိုင်းနာမှာပြန်ပြီးတော့မှဆော်ရပြေးနာမှာ week တွေတော့တွေ့ရပြီ weekness တွေတော့တွေ့ရပြီ။ဒါပေမဲ့ဒီဟာကြီးပြဿနာကြီးဖြေရှင်းဖို့ဆိုရင်ကျွန်တော်မြင်တော့ဒီဟာကနိုင်ငံပြဿနာမှာလည်းဆက်ဆက်နေတယ်နိုင်ငံပြည်ထောင်စုပြည်ရှင်းမှုလည်းလိုတယ်ပေါ့နော်လိုတဲ့နေရာမှာဟိုတော်တော်များများပြောတာ indigenous right တွေပြောတယ်ကျွန်တော်စီမှာ indigenous people ရဲ့ right ရဲ့ policy ရော law မရှိဘူးဆိုတော့အဲ့ဒါလေးလည်းကျွန်တော်တို့ဖန်တီးစီခြင်းပဲဘာကြောင့်လဲဆိုတော့ကျွန်တော်ဘာကြောင့်ပြောရဆိုတော့ဒါတော်ဝိုက်ပတ်သက်မှုဖြစ်တယ်ကျွန်တော်ဒီကြောက်မြတ်ထုတ်လုပ်မှုကကြောက်မြတ်မှာလောက3ခုပဲရှိတယ်ထုတ်လုပ်ရေးရှိတယ်နောက်ကုန်ချမ်းရှိတယ်ကုန်ချောရှိတယ်ဒီ3ခုပဲဒါပဲလေနေတာ
အဲ့ဒီကုံညာကုံချောအခုကျွန်တော်တို့အများစုရောက်နေကုံညာကိုရောက်ကုံချောကကျွန်တော်တို့ဆီမှာထွက်တလို့ထွက်တယ်တမူးမမြင်ဘူးအဲ့ဟာရဲ့ဘေးစာထုတ်လို့ရတယ်အဲ့တော့အဲ့ထုတ်လို့ရကိုကျွန်တော်တို့တိုက်တွန်းချက်နာပေါ့နော်ထုတ်လို့ရကိုကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့ရဲ့ indigenous people တွေကျွန်တော်တို့ရဲ့အစိုးရကွန်ထရိုးအောက်မှာလုံးဝရှိထားတဲ့နေလို့ကျွန်တော်မြင်တယ်အခုကအဲ့လို control မရဘူး control မရတော့လုတ်ချင်တိုင်းဝင်လုတ်တယ် now မောင်ကိုတွေထွက်တယ်เนาะတရားဝင် emporium ရောက်တာနေတယ်ရောက်ရင်လည်မရောက်အောင်ဈေးတွေနေတယ်အဲ့ဒါဘာကြောင့်လဲအပြင်မှာထွက်နေတယ်အဲ့တော့ကိုယ့်လက်ထဲမှာထုတ်လို့ရမရှိလို့အပြင်မှာထွက်တာဖြစ်တယ်အဲ့တော့ထုတ်လို့ရကိုယ့်လက်ထဲရှိအောင် indigenous people ရဲ့ right ကိုလည်းအကောင့်နေပေါ်ရင်ဒါလုတ်မယ်ဆိုရင်တော့ဒီပြဿနာကအလိုလိုထိချုပ်ပြီးသားလို့ကျွန်တော်မြင်နေတာအဲ့တော့ကျွန်တော်ကဟိုမဟာဒီဝါရကျွန်တော်ကြည့်လိုက်တာပေါ့နော်ဟုတ်ကဲ့ရေးရှိတာကျွန်တော်တို့ဒီဟာကိုပြင်ဆင်တဲ့အစိုးရအနေနဲ့ အစိုးရကသဘောထားကြည့်ရမယ် National Reconciliation ဒီတိုင်းကျွန်တော်တိစောက်တယ်အဲ့ဒါမှဒီအတွင်းကလက်ရှိဖြစ်တဲ့နေတဲ့ကရင့် issue တွေကြာသွားမှာဖြစ်နောက်ဆက်နေတဲ့ကြာမယ်၅နှစ်ဆက်ရော့သွားမယ်ဆိုတော့အဲ့လိုတွေဖြစ်လာမယ်ကျွန်တော်တို့မြင်တာတော့အဲ့လိုမြင်တယ်ဘာကြောင့်လဲဆိုတော့လူတကာကလည်းလူတကာလုံးရှင်တိုင်းလုပ်တယ် control လည်းမရဘူးဒီပုံစံဖြစ်တယ်နောက်EU တွေနဲ့ကျွန်တော်တို့ရဲ့မိတ်ဖက်တွေပေါ့နော်မိတ်ဖက်ဆက်ဆံရေးပျက်စီးမှကြောက်တယ် တမ်းမတော်အလဲတချို့ပိုင်းနေထိန်းသိမ်းနေရှိတယ်ဟိုဘက်ကလည်းထိန်းသိမ်းနေအဲ့ဒီတိုင်းမှာလွတ်သွားတဲ့အခါမှာပြက်လို့ပြက်စီဖြစ်လာအဲ့ဒါကနာမည်ရင်းမြစ်ကထုတ်လို့ရကိုယ့်လက်ထဲမရှိတာရေ indigenous people right ကိုအကောင့်ထဲမှာပေါ်ပေးနိုင်တာရေအဲ့ဒီဟာတွေပါပို့ပြီးဆိုးလာရေယူဆတယ်နိုင်ငံ conflict တွေကြီးရေကြီးရဲ့အခါမှာဒီပုံမှာပဲကျွန်တော်တို့ကစံပွားပြီးတော့မှငင်းချင်းကိစ္စပြောမှာတိခိုက်လာတဲ့အများကြီးကျွန်တော်ကြုံရတယ်ကျွန်တော်အကြံပေးချင်တာကတော့အဲ့ထုတ်လို့ရကိုယ့်လက်ထဲကင်ထားဖို့လိုတယ် indigenous people right ကိုအကောင့်တွေပို့လို့ဟုတ်ကဲ့ခုကတော့အဲ့ဒါမရှိတော့အခက်အခဲတွေတော့များဆက်ပွားဖြစ်လာတွေ့ရတာဟုတ်ကဲ့ဟောကိုကိုမတော်အနေနဲ့ရောပါနော်ဒီအစိုးရကသူ့ဒီဟာတွေကိုလုပ်ဖို့အခက်အခဲရှိနေတယ်ဆိုကဲလို့ရှိရင်ကျမတို့နောက်ထပ်ဘယ်လိုနည်းလမ်းနဲ့ထပ်ပြီးစဉ်းစားသင်လဲနိုင်ငံတကာနည်းလမ်းကနေပြီးစဉ်းစားသင်လားဘယ်လိုမျိုးနည်းလမ်းနေထပ်ပြီးတော့ပြောချင်ပါလိမ့်ရှင့်ဒီကျွန
ော့ခွဲခြားစိတ်ပြန်တင်အစိုးရလို့ပြောတဲ့နေရာမှာကျွန်တော်တို့ကဥပဒေပိုင်းဆိုင်ရာရှိတယ်။နောက်ဒီဥပဒေကိုဥပဒေလို့ပြောတဲ့နေရာမှာကျွန်တော်တို့ကပြည်မဥပဒေရှိတယ်၊အနည်းဥပဒေရှိတယ်၊အမိန့်ကြော်ညာစာတွေရှိတယ်၊အဲမှာစီကံစီမင်းတွေရှိတယ်။အဲတော့အဲ့အရာတွေကိုလည်းကျွန်တော်တို့ကဟိုတည်ရမလို့ပြီးတစ်ဖက်ကလည်းဒီဥပဒေကိုကံပြွယ်အသုံးပြုတဲ့ဌာနတွေကလည်းအဆင့်ဆင့်ရှိပါတယ်။နောက်ဒီဥပဒေတွေရဲ့ဒီအဲတော့ဥပဒေရှိတယ်၊ကျင့်သုံးရတဲ့ဌာနရှိတယ်လို့နောက်ဒီအပေါ်မှာပေါ့နော်ဟိုတုံ့ပြန်တဲ့ဟာဆိုအစိုးရလို့ပြောလိုက်တာနဲ့ကျွန်တော်ကလုံးလုံးမရဘူး။အဲဆိုတချို့ဟိုနေရာတိုင်းမှာအစိုးရကမလုံနိုင်တာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကဟိုမလုံနိုင်ဘူးဆိုရင်ကျွန်တော်တို့ကဘယ်ကဏ္ဍကိုမလုံနိုင်တာလဲ။အဲ့ဒါကျွန်တော်တို့ပြန်မေးဖို့လိုတယ်။ဥပမာအဖြစ်ဒီကျွန်တော်တို့ခုနပြောလို့ပေါ့ပေါဝင်ပတ်သက်တဲ့လူတွေအချိန်မှာကျွန်တော်တို့ဒီ data ဆိုင်ရာအုပ်ချုပ်ရာအလားပိုင်းတွေရှိတယ်။နောက်ဒီကျွန်တော်တို့တန်ဆရာနဲ့ဘောပေါဝင်ခြင်းကဒီဝန်ကြီးဌာနကဥစည်းဌာနတွေရှိတယ်။နော်ဒီနိုင်ငံပိုင်းစီးပွားရေးလုပ်ငန်းတွေပါဝင်နေဆိုအဲ့တော့ဘယ်နေရာမှာကျွန်တော်တို့ကအားနည်းနေတာလဲအားနည်းတယ်လို့ပြောတယ်မှာကျွန်တော်လူပုံကိုထက်ပေါ့နော်ကျွန်တော်တို့စနစ်ကဘယ်နေရာမှာအားနည်းလို့ကျွန်တော်တို့ကမချိတ်မိရလဲအဲ့ဒါကိုကျွန်တော်တို့ကဟိုဖော်ထုတ်ရင်တော့ခုနပြောသလိုအစိုးရကမလုံနိုင်ဘူးဆိုတော့ဒီမိကုံးကဖြည့်ပြီးသားဖြစ်သွားလိမ့်မယ်အဲ့ခါကျရင်ကျွန်တော်တို့ကဘယ်နေရာဥမာအဖြစ်ကျွန်တော်တို့ ECD law ရှိပြီးသားပဲဒါပေမဲ့ဒီ ECD law မှာခုနပြောသလိုဒီကြောင်းမြတ်နဲ့ပတ်သက်တဲ့အဲဒီဆန်နှုံးတွေကိုသူတို့တတ်မှတ်ဖို့ပြက်ကွက်နေရတာအဲဆိုရင်အဲ့ဒါကိုကျွန်တော်တို့ကအားထုတ်ပြရအောင်ကျွန်တော်တို့ဟိုမြင်တဲ့လူတွေကလည်းမြင်တယ်လို့ပြောတယ်လို့ဆိုရဘက်ကလည်းပူပေါင်းပါအောင်ဒီဒါကိုအမြန်ဆုံးလုပ်ရမယ်ပေါ့နော်ဥမာဒါမှမဟုတ်ဒီဟာဒီထိမ့်သိမ့်မှုအားနည်းနေရဒီကျွန်တော်တို့မြန်မာကြောင်းနဲ့လုပ်ငန်းလာအဲဆိုဘယ်နေရာလဲတိတိကျကျပေါ့နော်အဲစနစ်ကြောင့်မလို့ဖြစ်သွားတယ်ဆိုတော့အခုကျွန်တော်ပြန်သုံးသပ်ကြည့်တဲ့အခါကျတော့ဒါကကျွန်တော်တို့ဒီစကရဆိုင်ရာပြော cumulative impact လို့ပြောတာပေါ့နော် cumulative ဆိုတာကတစ်ခုတည်းဖြစ်တာမဟုတ်ဘူးဒီဖြစ်လာတဲ့အတွက်ဘယ်တယောက်ကတာဝန်ရှိပါလဲပြောလို့မရဘူးဘာလို့လဲဆိုတော့အားလုံးဆက်ဆက်တာ ecosystem ပေါ့နော်ဟိုအဲ့လိုဆက်ဆက်တယ်လို့သူကလည်းဆက်ဆက်တယ်ဥပမာမကလာလည်းပါတယ်နောက်ဒီတတ္တဥစီလည်းပါလို့နောက်ကျွန်တော်တို့ဒီ ECD လည်းပါလို့နောက်ဒီမှာလုပ်နေတဲ့ဟို cabinet အထည်အောင်မှာပေါ့နော်ကျွန်တော်တို့ change of format နေတာအဲ့လိုမျိုးဟိုဆက်ဆက်နေတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တဲ့ကြောင့်မလို့ဟိုဟိုပြုံပြီးတော့ပြောလို့မရဘူးဥမာဘယ်နေရာမှာဖြစ်ကျွန်တော်တို့အဲဒီလုံနေတယ်အဲ့တော့ကျွန်တော်ပြန်ကြည့်တော့ဘာလို့လဲဆိုရင်ခုနကျွန်တော်ပြောလို့ဒီလိုဒီ non-canon နဲ့ဆိုင်တဲ့ဥစ္စာကနိုင်ငံတကာမှာကဒါကို
ဟိုတိတဲ့ဟိုဒီဥပဒေပိုင်းဆိုင်ရာခိုင်မာပါနဲ့စတန်ဒတ်ကိုတတ်မှတ်ပြီးတော့ဘယ်လိုလုပ်ပါဘောနော်ဥမာအပြင်ဟိုစုပြစ်ပစ္စည်းဆိုတဲ့နေရာမှာလည်းပြင်းနီးပေါင်းဆောင်ရှိတယ်လေးလေးလောက်ရှိတယ်ဘောနော်အရေထုတ်ပြစ်တာတော့အရေနဲ့အခဲနဲ့ရောပြစ်တာတော့နောက်ဒီဟာကိုဟိုမြေစာပုံမျိုးဘောနော်ဟိုကြိတ်ပြီးတော့ပြစ်တာတော့နီးမျိုးဆောင်ရှိတယ်အဲ့တော့အဲ့ဒါတွေကိုကျွန်တော
တို့ကတေချာလောက်တာအဲ့တော့ခုနကျွန်တော်ဥပဒေပိုင်းဆိုင်ရာပြောပြီးတော့ဒီဟာကိုလုပ်ဖို့တောင်းရင်ရှိတယ်အဲအဖွဲ့အစည်းတွေကကျွန်တော်တို့ဟိုပြောပြီးွားတဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုထပ်လဲဟိုဟိုထပ်ပြီးတော့လည်းမပြောချင်တော့ဘူးပေါ့နော်ဟိုစစ်စနစ်ကနေပြီးတော့အဲ့နေရာတွေကဟာကွက်ဖြစ်သွားတယ်ဒီလိုဖြစ်လာတယောက်တည်းရဲ့တောင်းရင်လို့ပြောလို့မရအဲ့တော့အဲ့စနစ်ကိုကျွန်တော်တို့ဟိုဟိုပြင်လိုက်တဲ့အခါမှာအစိုးရအနေနဲ့ကျွန်တော်စိတ်ထင်အဲဒီမလုံနိုင်ဘူးဆိုတဲ့ဥစ္စာမရှိဘာလို့လဲဆိုတော့အဲလူအတက်နဲ့ဆိုင်တဲ့ဟာမှာကျွန်တော်တို့ကဟိုဒီတိုင်းရက်လို့မရအောင်ပြီးရင်ကျွန်တော်တို့နိုင်ငံတကာမှာကျတော့ဒီလိုပလန်နေပေါ့နော်ထားလိုက်ပါတော့ဒီ EMP ပေါ့နော် EMP ဟိုကျွန်တော်တင်ပြလာတယ်ဆိုရင်အစိုးရဘက်ကဘာကိုကြည့်ရလဲဆိုရင်တို့အတုံးလုံးရှိတယ် Beyond Reasonable Doubt ဆိုတာကလုံးဝအုတ်တုံပေါ့နော်ဟိုမဖြစ်နိုင်လောက်တော့လို့ယူဆတဲ့အချိန်မှာတို့ကအဲ့ပလန်ကိုလွတ်ပေးရမအားသူတင်ပြရဲလုပ်ငန်းရှင်တင်ပြရဲအဲဒီလိုထိမ့်သိမ်းရေးပလန်နဲ့မှာပေါ့နော်ဒီကောင်ကတော့ဟိုအလွယ်ကြီးနဲ့လှုပ်ထားပါတယ်ဒါကတော့အန်ဒီရရှိနိုင်သေးတယ်လို့ယူဆလို့ရရင်အဲဒီရောက်အစိုးရအနေနဲ့အဲ့ဒါကိုမလွတ်ပေးမလွတ်ပေးပေါ့နော်တဘောကဒါနိုင်ငံတကာမှာကျင့်သုံးနေအခုကတော့ကျွန်တော်တို့ကဟိုတန်တရားရှိဖွယ်ဟိုဘိုးမလို့တော့ဒီရတွေဒီပေါ့အန်ဒီကိုအကြီးအကျယ်ကြားရောက်စေနိုင်တယ်ဆိုတော့အဲတနည်းပဲမြင်တယ်အဲ့ဒါကိုမြင်မြန်ကန်ပြလို့ဆိုရင်တော့အဲတဘောပေါ်ဝင်ချက်အရေးပေါ်အခြေအနေကြီးညာပြီးတော့ဟိုဒီရှိတဲ့ resource ကိုစုစည်းပြီးတော့ပေါ့နော်ဟိုဒါအောင်လုပ်ဖို့မလိုက်နိုင်တော့တေချာတယ်အစိုးရပဲအစိုးရဆိုတာကအာဏာရှင်အနည်းဆုံးတော့မင်းတို့ရတ်တော့ပေါ့နော်ဟိုပြောရမယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့အဲတိုင်းပြည်ဒီသားတွေရဲ့ဒီအသက်ပေါ့နော်အသက်အိုးအိမ်စီစဉ်ထိခိုက်လာပြီးဖြစ်တဲ့တကြောင်ဒါအောင်အဲကောက်ပြောရမယ်တာဝန်ပေါ့နော်ဒါကကြတော့တခြားနည်းလမ်းမရှိဘူးလို့ကျွန်တော်အနေနဲ့မြင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအောင်ခေါ်အောင်လေးကိုဆွေးနွေးပေးတဲ့အတွက်ဟုတ်ကဲ့ကျမတို့ဒီနေ့စကားဝိုင်းကဒီလိုမတော်တဆမှုတွေရော်ပါသွားဖို့အတွက်ကာကွယ်နိုင်မဲ့နည်းလမ်းတွေကိုအစိုးရတာဝန်ရှိသူတွေဖက်ဖက်ကတာဝန်ရှိသူတွေတတိပြုနိုင်ဖို့အတွက်ကိုရှိရပါတယ်။ဒီနေ့စကားဝိုင်းကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။